jamaga no ba ajang ho chin le so ro crypto night ji thwa chin so de ajang wo jama win nga chin de jama ro ji thwa chin so ra ga ba le grow pit la da jama ro ha ပူပြီးရင့်ကျက်လာတာကိုပြောချင်တာဖြစ်တယ်ဒီတော့ကျမတို့ရဲ့ဝိညာဉ်ရေးရာမှာလေဖခင်ကကျမတို့ကိုကြီးထွားလာစေခြင်းနဲ့ရင့်ကျက်လာစေခြင်းနဲ့ယေရှုကိုယ်တိုင်ပင်လေမြေကြီးမှာနေတဲ့အခါမှာသူကတဲ့လူရှိဖခင်ရှိမှာအစဉ်အတိုင်းကြီးထွားတယ်လို့ပြောတယ်ဟုတ်ယေရှုကိုယ်တိုင်တော့မှာအစဉ်တိုင်းကြီးထွားလာတယ်ဟုတ်တယ်နော်ကြီးပွားလာတယ်ယေရှုက grow ဖြစ်လာတယ်လို့ပြောတယ်အဲယေရှုကမွေးကလေးကနေပြီးတော့ဝုန်းဆိုပြီးတော့အသက်30အရွယ်နဲ့မွေးလာတာမဟုတ်ဟုတ်တယ်နော်ကျမတို့လိုပဲတေးသေးလေးပဲမွေးလာတာဒါပေမဲ့ तू ကတပြည့်ပြည့်အစဉ်တိုင်းကြီးထွားတယ်ဒါရင်တော့မကောက် तू ရဲ့စိတ်နေသဘောထားတွေ तू ရဲ့ wisdom ပညာတွေဒီလေအစဉ်တိုင်းကြီးထွားလာတာဖြစ်တယ်ယေရှုကြီးထွားတယ်လို့ကျမတို့ကလည်းကြီးထွားဖို့ဘုရားသခင်ကအလိုရှိတာဖြစ်တယ် hallelujahအာမင်အဲ့တော့ကျမတို့ကជីထွားမှုဆိုတာကဘာကိုပြတယ်လဲဆိုအပင်တပင်ကလေជីနေတယ်ဆိုတဲ့အတိတ်ပဲကလေသူကအသက်ရှင်နေတာအသက်မရှင်တော့ဘူးဆိုရင်အပင်တပင်ကမជីတော့ဒီနေ့လူတယောက်ကလေဒီလိုပဲကျမတို့ဟာជីထွားမှုမရှိဘူးဝိညာဉ်ရေးရမှာជីထွားမှုမရှိတော့ဘူးဆိုတော့တေးကြတယ်ကျမတို့ဝိညာဉ်ရေးရသေနေပြီဖြစ်တယ်အချွတ်သေနေတယ်လို့ပြောရင်တော့မကြိုက်ချင်ဟုတ်လားပြောရင်လည်းအဲ့ဒါမစားနိုင်ဘူးဟုတ်တယ်နော်ဒါပေမဲ့လေជីထွားမှုကြတော့မရှိဘူးအရင်ကထပ်ပိုဆိုးသွားတယ်အရင်ကတည်းပေါ်ပြီးဆုတ်ယုတ်သွားတယ်ကြီးထွားမှုမရှိလာတော့ဘူးဆိုရင်ကျမတို့ဒီတည်နေတာနဲ့အတူတူပဲဖြစ်တယ်အသက်ရှင်ခြင်းရဲ့လက္ခဏာဒီအစဉ်အတိုင်းကြီးထွားနေခြင်းဖြစ်တယ်အဲ့တော့နောက်တစ်ခုကကြီးထွားနေခြင်းကအသက်ရှင်ခြင်းရဲ့လက္ခဏာဖြစ်တယ်လို့ကြီးထွားနေခြင်းကကျမ်းမာခြင်းရဲ့လက္ခဏာလည်းဖြစ်တယ်သင်ဟာဝိညာဉ်ရေးရမှာကျမ်းမာလားမကျမ်းမာလားကိုသိခြင်းရင်သင်ဟာဝိညာဉ်ရေးရမှာကြီးထွားနေသလားရက်တန့်နေသလားဆုတ်ယုတ်နေသလားဆိုတာကိုကြည့်ရင်သိနိုင်တာဖြစ်တယ်အဲ့တော့ကျမတို့ကဝိညာဉ်ရေးရမှာကျမ်းမာရေးကောင်းနေတဲ့ဒုတွေဖြစ်ဖို့ရန်အတွက်လိုတယ်။ကဲလို့များတင်ရဝိညာဉ်ရေးရမှာကျမ်းမာရေးမကောင်းဘူး။ဟာတင်ရသက်တာထဲမှာဆုံးရှုံးနေဘာကြောင့်မလို့လဲဆိုတင်ပြန်ပြီးစမ်းစစ်ကြည့်ဖို့လိုတယ်။တင်စိတ်နေသဘောထားတွေတင်ရဝိညာဉ်ရေးကျမ်းမာခြင်းမရှိတာဒီတိုက်ခိုက်မှုတွေကြောင့်လားဖိအားတွေကြောင့်လားပြဿနာတွေကြောင့်လားအဲ့ဒီတည်းကနေကျွန်တော်ကျမဘယ်လိုမျိုးလွတ်မြောက်နိုင်မလဲ။ဒီနေ့တင်ကျမကြည့်ရှုဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ကျမတို့ဝိညာဉ်ရေးရမှာမကျမ်းမာတော့ရင်ကျမတို့ဟာမကြီးထွားနိုင်တော့ဘူးဖြစ်တယ်။အဲ့တော့ကျမတို့ကကြီးထွားဖို့ရန်အတွက်လိုအပ်တယ်။ hallelujah ။ silent ကျမ်းမှာဒီလိုပြောတယ်ကျမနဲ့တူဖတ်ရအောင် silent 90နဲ့အငယ်72မှာဖြောင်းမတ်သောသူသည်စွန်ပလွန်ပင်ကဲ့သို့ပွင့်လန်း၍လေဗနုန်တောင်ပေါ်မှာအာရစ်ပင်ကဲ့သို့ကြီးပွားလိမ့်မည် hallelujah ဒီကျမ်းစာမှာဘာပြောလဲဆိုဖြောင်းမတ်တဲ့သူကတဲ့စွန်ပလွန်ပင်လို့ပွင့်လန်းလိမ့်မည်တဲ့လေဗနုန်တောင်မှာအာရစ်ပင်ကဲ့သို့ကြီးပွားလိမ့်မည်ဖခင်ကဖြောင်းမတ်တဲ့သူကိုဘယ်သူနဲ့နိုင်တယ်လဲဆိုရင်ကြီးထွားတဲ့အရာနဲ့ပဲနိုင်တယ်အာမင်ဖခင်တကယ်ဖြောင်းမတ်တဲ့သူကိုဒီနေ့ရက်တန့်ခြင်းနဲ့ဘယ်တော့မှမနိုင်မှုဖြစ်တယ်။တနည်းအားမသူရက်နေတယ်နဲ့ဘယ်တော့မှမနိုင်မှုဖခင်တခင်ကဖခင်တကယ်ဖြောင်းမတ်တဲ့သူကိုကြီးထွားတယ်အပွင့်ပွင့်နဲ့အသီးသီးတဲ့အရာနဲ့နိုင်တာဖြစ်တယ်။သင်ဟာတကယ်ဖြောင်းမတ်တဲ့သူမှန်နေဆိုရင် increase အမြဲတမ်းဖြစ်နေရမယ်။သင်ဟာတကယ်ပဲဖြောင်းမတ်တဲ့သူမှန်နေဆိုရင်ကောင်းကြီးတွေမှာကြီးထွားနေရမယ်။သင်ဟာတကယ်ပဲဖြောင်းမတ်တဲ့သူမှန်နေဆိုရင်ပညာအရာမှာကြီးထွားနေရမယ်။ hallelujah ။သင်ဟာဖြောင်းမတ်တဲ့သူမှန်နေဆိုရင်ဝိညာဉ်ရေးရမှာကြီးထွားနေရမယ်။သင်ဟာဖြောင်းမတ်တဲ့သူမှန်နေဆိုရင်အခန္ဓာအသီးသီးမှာ enlarge ဖြစ်နေရမယ်။ကြီးထွားလာရမှာဖြစ်တယ်။ hallelujah ။အဲ့တော့သင်နဲ့ကျမကိုဖခင်ကဖြောင်းမတ်တဲ့သူတွေလို့ယေရှုခရစ်အပြင်ဖြစ်စေခဲ့ပြီ။အာမင်အဲ့ကျွန်တော်တို့ကကြီးထွားဖို့ရန်အတွက်အခွင့်အရေးရှိတော်သူဖြစ်တယ်။ဘယ်ကလို့ပို့ပြီးပြောလိုက်ပါမင်းကကြီးထွားဖို့အခွင့်အရေးရှိတဲ့သူဖြစ်တယ်။အာမင်ဟာလေလုယာအဲ့တော့ယေရှုခရစ်အထဲမှာကျမတို့ဟာစိုက်ပျိုးခြင်းခံရတယ်လို့ကောလောသဲအခန်းကြီး2အငယ်9မှာပြောတယ်။ခရစ်တော်အထဲမှာစိုက်ပျိုးပြီးတော့တိုက်မြင့်ကြတဲ့သူတွေဖြစ်တယ်။အဲ့ဒီအပြင်နောက်ဆုံးမှဒီလိုပြောတယ်ကောလောသဲ2:9မှာတိုးပွားပြည့်စုံလျက်လို့ပြောတယ်။ခရစ်တော်အထဲမှာစိုက်ပျိုးတယ်တိုက်မြင့်ကြတယ်ဒီနေရာမှာပဲရက်သွားမှာမဟုတ်အချို့ကတိုက်မြင့်ကြတဲ့အတွက်ကြောင့်မို့စီမံအုပ်လိုက်သလိုပဲနော်ဘီးလက်မြေအုပ်လိုက်သလိုပဲဒီတိုင်းပဲဖြစ်သွားတယ်မဟုတ်ဘူးဖြစ်တယ်ခရစ်တော်အထင်းမှာရှိနေရင်ကျမတို့ဒီတိုးပွားပြည့်စုံလာရမယ်ဟာလေလုယာပြောပါဦးဘေးကလုံးငါတို့တိုးပွားခြင်းကိုပြရမယ်ဟာလေလုယာအဲ့တော့ကျမတို့ကကြီးထွားလာရမယ်ရင့်ကျက်လာရမယ်အထူးပဲကျမတို့ဝိညာဉ်ရေးရာမှာကြီးထွားလာဖို့လိုအပ်တာဖြစ်တယ်။အဲ့တော့ကြီးထွားခြင်းဟာပေါလုကလည်းပြောတယ်။သူ့ရဲ့အသင်းသားတွေကိုနော်။ဘာပြောလဲဆိုရင်မင်းတို့ကတဲ့
မကြီးထွားတဲ့အတွက်ကြောင့်မလို့တဲ့နှုတ်ကပတ်တော်ဆိုရင်တဲ့ကြည်ညက်တဲ့အသားကိုမင်းတို့ကြွေးလို့မရဘူးတဲ့နော်ဟေဘေခန်းကြီး9အငယ်12မှာပြောတယ်သင်တို့ကတဲ့ကြည်ခဲတဲ့အစာကိုမစားနိုင်ဘူးနှုတ်ကိုသာသုံးဆောင်ရတယ်တဲ့အဲ့ဒီအတွက်ကြောင့်တဲ့မင်းတို့ကြည်ညက်တဲ့အစာတွေကိုစားနိုင်ဖို့ရန်အတွက်လို့ပါလို့ तू ကသူ့ရဲ့အသင်းသားတွေကိုမှားတယ်ဒီနေ့ညီကောင်မတို့စဉ်းစားကြည့်ပါဖခင်သခင်ကလည်းပိုးလို့လို့ပဲကျမတို့ကိုမြင်နေတာဖြစ်တယ်ဒီနေ့ကျမတို့သူငယ်အရွယ်မှာပဲဆက်ပြီးတော့မနေနဲ့တော့ဟုတ်လားကျမတို့တဖြည်းဖြည်းရင့်ချက်ပြီးတော့လူပြိုအရွယ်အဘအရွယ်ကိုကျမတို့တွားရမှာဖြစ်တယ်ခရစ်တော်ဘုရားသခင်ရဲ့ကြည်ညက်တဲ့နှုတ်ကပတ်တော်အစာတွေကိုစားတဲ့အရွယ်ကိုကျမတို့ကိုဘုရားသခင်ကတွားစီချင်တာဖြစ်တယ်ကျွန်တော်ကျမတို့ရဲ့ကြီးထွားခြင်းရဲ့လက္ခဏာကဘာလဲအတူတကွဒီနေ့မှာအေဖက်ခန်းကြီး၄ကနေကျမတို့လေ့လာသွားမှာဖြစ်တယ်အေဖက်ခန်းကြီး၄အငယ်73ကနေ76ကနေဒီနေ့မှာကျမတို့ဘုရားရဲ့နှုတ်ကပတ်တော်ကိုလေးလာသွားမှာဖြစ်တယ်။ငါတို့ရှိသမျှသည်ယုံကြည်ခြင်းသို့၎င်း။အကြောင်းမူကားသူတစ်ပါးတို့သည်လူပရိယနှင့်အပြစ်ကိုသွေးဆောင်ခြင်းကမြစ်တာစိတ်နဲ့တမာတရားကိုဟောပြောသဖြင့်ဥကောင်းကြီးဟူသောခရစ်တော်မှာအရာရာတို့၌ကြီးပွားကြမည်ကြောင့်သည်ထိုဥကောင်းမှာအစ်စ်အပိုင်းများတို့သည်အာဖြည့်သဖြင့်တကိုယ်လုံးသည်စိတ်ဆက်ထုံဖွဲလျက်အေတီတီအင်္ဂါများကိုငန်းတာပြုပြင်သည်နှင့်အညီမိမိကိုယ်ကိုမြစ်တာ၌တည်ဆောက်ခြင်းကကြည်ပွားစေတဲ့အာမင်အဲ့တော့အေဖက်ခန်းကြီးလေးအငယ်73မှာဒီလိုပြောတယ်ငါတို့ရှိသမျှယုံကြည်ခြင်းတို့ရောက်ရဲ့တားတော်ကိုတိကျွမ်းခြင်းတို့၎င်းတညီတညွတ်သေးရောက်တယ်အခုကျမတို့အားလုံးကယေရှုကိုယုံကြည်ခြင်းအပြင်ခရစ်တော်ကိုတည်လာတဲ့အတွက်ကြောင့်ကျမတို့အားလုံးကတညီတညွတ်သေးခရစ်တော်အထဲကိုရောက်လာတယ်အာမင်ကျမတို့အားလုံးတလုံးသွားတယ်ဖြစ်တယ်ဒါပေမဲ့ကျမတို့ကဘာဖြစ်ဖို့လိုလဲဆိုတော့ခရစ်တော်ဤပြည့်စုံခြင်းပမာဏအရက်ဒီဟုသောကြီးရင်သောလူဤအဖြစ်သို့ရောက်ကြသည်တိုင်အောင်ဖြစ်သည်အဲ့ကျမတို့ရဲ့ goals ကဘာလဲခုခရစ်တော်ကိုတည်တယ်ယုံကြည်ခြင်းအပြင်တည်တယ်ယုံကြည်ခြင်းအပြင်ခရစ်တော်ကိုရတယ်ဟုတ်လားဒါပေမဲ့တင်ခရစ်တော်လို့တော့ဖြစ်သွားတာမဟုတ်သေးဘူး။ယုံကြည်ခြင်းအပြင်ပဲဖြစ်သေးတာ။သဘောပေါက်လား။ခရစ်တော်လိုမျိုးပြည့်စုံခြင်းကအခုကျမတို့သက်တာမှမမြင်ရအောင်အခုခရစ်ယာန်တော့ဖြစ်တယ်။ဒါပေမဲ့စိတ်ရှည်လား။မရှည်ဘူး။ဟုတ်တယ်နော်။အမေကျမတို့ကခရစ်ယာန်တော့ဖြစ်တယ်။ဒါပေမဲ့လူတွေကိုချစ်နိုင်လားခရစ်တော်လို့။မချစ်နိုင်ဘူး။ဟုတ်တယ်နော်။ကျမတို့ကခရစ်တော်ကိုသိတယ်။ခရစ်တော်ကဘာလုပ်လဲဆိုတာကိုသိလာတယ်။ယုံကြည်ခြင်းအပြင်ခရစ်တော်ကိုယားလာတယ်။အမေခရစ်တော်နဲ့ကျမတို့ကမတူသေးဘူးဖြစ်တယ်။အဲ့တော့ကျမတို့ကဘယ် direction ကိုတွားရမလဲဆိုတော့ဒီကျမ်းစာကအတိအကျပြောထားတယ်။ခရစ်တော်ဤပြည့်စုံခြင်းပမာဏအရက်ဒီဟုသောကြီးရင်သောလူတို့ဤအဖြစ်သောယောက်ျားသည့်တိုင်အောင်တွားရမှာဖြစ်တယ်။အဲ့ကျမတို့မှာ goals ရှိတယ်ကျမတို့ရဲ့ပန်းတိုင်ရှိတယ်အဲ့ဒီပန်းတိုင်ကသုံးစုံတစ်ယောက်နဲ့တူဖို့ပဲမဟုတ်ဘူးအဲ့ဒီပန်းတိုင်ကခရစ်တော်နဲ့တူလာဖို့ရန်အတွက်ဖြစ်တယ်အဲ့ခရစ်တော်ဖရားရဲ့ကြီးမြတ်ခြင်းအထီးကိုကျမတို့ကိုတွားဖို့ရန်အတွက်ဖရားကအလိုရှိတယ်အဲ့တော့ကျမတို့ကတွားရမယ်အဲ့ဒီနေရာကိုအာမင်အဲ့ကျမတို့ပထမဦးဆုံးဖခင်ကသင်ပေးတာရင့်ချက်တယ်ဆိုတဲ့အရာကဘာလဲကြီးထွားလာတယ်ဝိညာဉ်ရေးရမှာလူတယောက်ကကြီးထွားလာတယ်ဆိုတာကဘာလဲခရစ်တော်နဲ့တူလာခြင်းဖြစ်တယ်အဲ့ဒီကျမတို့အသက်တာထဲမှာဒီနေ့ကျမတို့ကြီးထွားလာတကယ်မှန်တယ်ကျမတို့ဟာခရစ်တော်ရဲ့အထဲမှာကြီးထွားလာတာတကယ်မှန်တယ်ဆိုရင်ကျမတို့ခရစ်တော်နဲ့တူကိုတူလာရမှာဖြစ်တယ်အာမင်သင်ကခရစ်တော်နဲ့မတူဘဲနဲ့ကိုယ့်ကိုကြီးထွားလာတယ်လို့ပြောလို့မရအဲ့ဒါလိန်တာပဲအချို့လူတွေကကိုယ့်ကိုပြန်လိန်တာငါရင်ကြီးထွားလာတယ်အရင်တော့လုံးဝမဟုတ်တော့ပါဘူးအရင်တော့ငါအဲ့လိုမျိုးပုံမဟုတ်ဘူးငါအခုတော်တော်လေးစကားပြောတာတွေကောင်းလာပြီဟဲ့ဘာဖြစ်လဲကျမတို့ကကိုယ့်ကိုချီးမွမ်းနေကြနော်ဒါပေမဲ့ကျမတို့ပြန်စဉ်းစားပါသင်ဘယ်သူနဲ့တူလာလဲအာမင်အရင်ကနေတော့ပုံတရံတော့ပြောင်းလဲသွားတယ်ဒါပေမဲ့ဘယ်ပုံပြောင်းသွားလဲတော့မသိဟလာအဲ့လိုမျိုးမဖြစ်ဖို့လိုတယ်ကျမတို့ရဲ့ကြီးထွားလာခြင်းကကျမတို့ဒီခရစ်တော်နဲ့တူလာဖို့ရန်အတွက်ဖြစ်ရမယ်အာမင်အဲ့တော့သင်ကြီးထွားလာခြင်းလက္ခဏာကသ
တင်ပေအချိန်မှာជីထွားလာလဲဆိုလူတွေကလေတင့်တွေးတဲ့အခါမှာလာပြီးတော့ပြောတယ်ဟာဆရာဆရာမတငယ်ချင်းမင်းလေအယမ်းမဲ့ခရစ်တော်နဲ့တူလာတယ်မင်းကိုကြည့်ရတာခရစ်တော်ကိုကြည့်ရတယ်လို့ပဲဟာခရစ်တော်လေမေတ္တာမင်းရဲ့အထဲမှာရှိလိုက်တာခရစ်တော်ရဲ့စိတ်ရှည်ခြင်းနေမင်းရဲ့အထဲမှာရှိလိုက်တာဟာလေလုယာခရစ်တော်နဲ့တင်တူလာတယ်ဆိုတဲ့အရာလူတွေကတင့်ကိုပြောတာတေချာတယ်ဆိုရင်တင်ကခရစ်ယာန်ဘေဘီမဟုတ်တော့အာမင် adult christian ဖြစ်လာပြီနော် baby christian မဲမလုပ်ပါနဲ့နော်ကျမတို့ဘေးကလို့ပြောပါအောင် baby christian မဲမလုပ်နဲ့ baby christian တွေကလေအလကားနေမာနကြီးရဟုတ်လားမပြည့်တဲ့အိုးပေါင်းပင်ခတ်ဆိုတယ်လို့မျိုးဟုတ်တယ်နော်ကိုယ်လည်းဘာမှမဟုတ်သေးဘူးဒါပေမဲ့ဘာဖြစ်လဲ baby ပဲဆိုတော့တို့ကနည်းနည်းဘွာကြွားကျင်နေစိတ်ရှိကျမတို့ grow ဖြစ်တဲ့နေရာကိုတွားရအောင်ယဉ်ကျက်တဲ့အဆင့်ကိုတွားရအောင် hallelujah သင်ခရစ်ယာန်ဖြစ်လာတာဘလောက်ကြာလဲဆိုတာနဲ့လည်းမဆိုင်ဘူးဖြစ်တယ်တဲ့ကြီးထွားလာခြင်းကခရစ်ယာန်ဘယ်ဖြစ်တာ9နှစ်ရှိလို့10နှစ်ရှိလို့သင်ကြီးထွားတာမဟုတ်ဘူးတဲ့ကြီးထွားလာခြင်းဆိုတာဘယ်နှစ်ခရစ်ယာန်ဖြစ်တာဘယ်နှစ်အမှုတော်ဆောင်တာနဲ့လုံးဝမဆိုင်ဘူးဖြစ်တယ်တဲ့ကြီးထွားလာခြင်းသင်ဘလောက်ခရစ်တော်နဲ့တူလာတယ်လေဆိုတာနဲ့ဆိုင်တာဖြစ်တယ်သင်ခရစ်တော်နဲ့တူလာလေလေသင်ဟာခရစ်ယာန်အသက်တာမှာကြီးထွားလာတယ်ဆိုတာသိချာတာဖြစ်တယ်အာမင်သင်ဝိညာဉ်ရေးမှာကြီးထွားလာတယ်ဆိုတာသိချာလာတာဖြစ်တယ် hallelujah အဲ့တော့ကျမတို့ကခရစ်တော်နဲ့တူတဲ့တူတွေဖြစ်ရမယ်ခရစ်တော်နဲ့ဘေကန္နာတွေမှာကျွန်တော်ကျမတို့တူရမလဲခရစ်တော်နဲ့တူဖို့ရန်အတွက်လိုအပ်တဲ့ကန္နာ၅ခုကျမဆွေးနွေးခြင်း ਨੇ ဒီနေ့မှာပထမကန္နာကတော့ဘာလဲဆိုကျမတို့ဟာခရစ်တော်ကဲ့သို့ကာရိုက်တာရှိဖို့လိုတယ်ပထမစီကဘာလဲပြောပါအောင်ကာရိုက်တာကာရိုက်တာခရစ်တော်နဲ့တူတဲ့အကျင့်စရိုက်ရှိရမယ်ကျမတို့ကခရစ်တော်ဖခင်ကကျင်နာတတ်တယ်ကျမတို့လည်းကျင်နာဖို့လိုတယ်ခရစ်တော်ဖခင်ကပေးကမ်းတတ်တယ်ကျမတို့လည်းပေးကမ်းတတ်ဖို့လိုအပ်တယ်ခရစ်တော်ဖခင်ကခွင့်လွတ်တတ်တယ်ကျမတို့လည်းခွင့်လွတ်တတ်ဖို့လိုအပ်တယ်ခရစ်တော်ဖခင်ကလူတွေကိုချစ်တယ်ဒီလိုပဲကျမတို့လည်းချစ်တတ်ဖို့ရန်အတွက်လိုအပ်တယ်ခရစ်တော်ဖခင်ကယိုးသားတယ်ဒီလိုပဲကျမတို့လည်းယိုးသားဖို့လိုအပ်တယ်အာမင်ခရစ်တော်နဲ့ကျမတို့ဟာကာရက်တာတူဖို့လိုတယ်မိဘနဲ့တာသမီးက character တူကြသလိုပဲဟုတ်လားလှုပ်ရှားမှုတိုင်းကတူကြသလိုပဲကျမတို့အမြဲတမ်းကြည့်တယ်မိဘတွေကလေလူတွေကိုကောင်းကောင်းပြောတတ်တဲ့သူတွေနဲ့လက်အောက်ထဲကကြီးပြင်းလာတဲ့ကလေးတွေကလေလူတွေကိုကောင်းကောင်းပြောတတ်တယ်ဘာလို့လဲဆိုသူမိဘနဲ့တူလို့ဖြစ်တယ်အာမင်ဒီလိုပဲကျမတို့ကခရစ်တော်ရဲ့တာသမီးတွေဖြစ်တယ်ခရစ်တော်နဲ့အတူကြီးပြင်းလာတဲ့သူတွေကျွန်တော်တို့ဟာကြီးထွားလာပြီဆိုရင်ဘာလို့ရမလဲဒီနေ့ခရစ်တော်အတိုင်းပဲ character ရှိဖို့ရန်အတွက်လိုအပ်တယ် hallelujah ပြောပါဦးငါ့ရဲ့အထင်မှာခရစ်တော်နဲ့တူတဲ့အကျင့်စရိုက်ရှိရမယ်အာမင်နမနဲ့အနေနဲ့ဒုတိယစီတစ်လုံးကတော့ဗာလေးဆိုခရစ်တော်နဲ့တူတဲ့စကပ်အနံမှုရှိရမှာဖြစ်တယ်ခရစ်တော်ဖခင်ကနော် commitment နော် commitment ဆိုတာစကပ်အနံခြင်းခရစ်တော်ဖခင်ဟာခမည်းတော်ရဲ့အလိုကိုလုံးလုံးဝန်ခံတယ်ဒီနေ့ကျမတို့ကလည်းခရစ်တော်နဲ့တူရမှန်းနေဆိုရင်ခရစ်တော်လိုပဲစကပ်အနံနေသူတွေဖြစ်ဖို့လိုအပ်တယ်ချို့လူတွေကနော်ခရစ်တော်နဲ့တူတယ်လို့ကွာကိုပြောတယ်။ဒါပေမဲ့ခရစ်တော်ကနာခံတယ်၊သူကတော့လုံးဝမနာခံနိုင်ဘူးဖြစ်နေတယ်။ဟလား။အဲ့တော့ကျမတို့ကခရစ်တော်နဲ့အဲ့ဒါတူတာလား။မတူဘူး။ခရစ်တော်ဘုရားကခမည်းတော်ရဲ့စကားကိုလုံးလုံးနာခံတယ်။ခမည်းတော်ကပြောတယ်လောကကိုသွားပါ၊ကားတိုင်းမှာအသေးခံပါလို့ပြောတဲ့ခါမှာယေရှုကမငြင်းခဲ့ဘူးဖြစ်တယ်။ယေရှုရဲ့စကပ်အနံမှုဖြစ်တယ်။ကျမတို့ကိုဘုရားကပြောတယ်ဟိုနေရာကိုသွားပါအဲ့ဒီလူကိုသွားပြီးတရားဟောပါလို့ပြောတဲ့အခါမှာ no ကျမတို့ကခရစ်တော်ကပြောတယ်ပါဝင်ပါ no ကျမတို့ကခရစ်တော်ဘုရားနဲ့တူလားမတူဘူးကျမတို့ရဲ့စကပ်အနံမှုတွေဟာတူနေဖို့ရန်အတွက်လိုအပ်တယ်။ဟောကျမတို့အများအားဖြင့်ပြောတယ် like father like son ဆိုတာစကားပုံရှိရနော်ကျမတို့တဲ့အင်္ဂလိပ်လူမျိုးတွေကအများအားပြောတယ်အဖေနဲ့တပုံစံနဲ့ပဲဖအေတူသားဆိုတော့ဘာလဲဆိုတော့သူတို့ကလေစီးပွားတွေလုပ်တဲ့အခါမှာဆိုရင်ဟာတော့အဖေကလေဒီစီးပွားကိုကောင်းကောင်းလုပ်တယ်တာသမီးတွေကလေအဲ့ဒီစီးပွားကိုသူ့အဖေပုံစံအတိုင်းပဲပုံစံနဲ့ပြန်လုပ်ကြအဲ့ဒါကိုမြင်တဲ့အခါမှာ like father like son ဆိုပြီးတော့လူတွေကသတ်မှတ်ကြတာဖြစ်တယ်အဖေတူသားဆိုပြီးတော့သတ်မှတ်တယ်ဒီနေ့ကျမတို့လေယေရှုနဲ့တူတဲ့သူတွေဖြစ်ဖို့လိုတယ်ယေရှုလိုစကပ်အနံမှုမျိုးရှိဖို့လိုတယ်အာမင်ယေရှုဖခင်ကဒီနေ့ကောင်းတဲ့အချက်မဲရှိုံမကဘူးဒီနေ့ကောင်းမွန်တဲ့စကပ်အနံမှုလည်းရှိတာဖြစ်တယ်လုံးလုံးစကပ်အနံမှုခမည်းတော်ရဲ့အလိုတော်အောက်မှာဝန်ခံမှုရှိတာဖြစ်တယ်အာမင်အဲ့ဒီပြန်တတရစီကတော့ယေရှုခရစ်တော်ကလောကကြီးမှာ commission mission နဲ့လာတယ်လို့ပဲကျမတို့ဒီလည်းပဲလောကထဲမှာအသက်ရှင်တဲ့အခါယေရှုလုပ်ခဲ့တဲ့ mission ကိုဆက်လုပ်ဖို့ရန်အတွက်လိုအပ်တယ်အာမင်ပြောပါဦးယေရှုလုပ်ခဲ့တဲ့အရာတွေကို
ငါဆက်လုပ်မယ်အာမင်ယေရှုလုပ်ခဲ့တဲ့အရာတွေယေရှုကလူနာတွေကိုကျမ်းမာစေတယ်ယေရှုကနတ်ဆိုးတွေကိုနှင်ထုတ်တယ်ယေရှုကသိုးတွေကိုကြည့်ရှုခဲ့တယ်နှလုံးချေကွဲတဲ့သူတွေအနာကိုစီးပေးတယ်ချုံနောင်ချင်းခံရတဲ့သူတွေကိုလွတ်မြောက်စေတယ်ဒီနေ့ယေရှုလုပ်ခဲ့တဲ့အဲ့ဒီအရာတွေကျမတို့ဆက်လုပ်ဖို့ရန်အတွက်လိုအပ်တယ်အာမင်ကျမတို့ယေရှုနဲ့တူတယ်ဆိုရင်ကျမတို့ရဲ့ practices တွေကျမတို့ရဲ့လှုပ်ဆောင်မှုတွေအားလုံးကတူဖို့ရန်အတွက်လိုတယ်။အဖေကတစ်မျိုးသားကတစ်မျိုးလုပ်နေတာမျိုးမဖြစ်ရအောင်ကျမတို့ဟာယေရှုခရစ်တော်ကိုကြည်ပြီးတော့သူလှုပ်စေခြင်းတဲ့အရာသူလှုပ်ခဲ့တဲ့အရာကိုပြန်ပြီးအတူယူဖို့ရန်အတွက်ဖြစ်တယ်။သင်ဘသူ့ကိုအတူယူလဲဘသူ့ကိုစံနမူနာထားလဲအဲ့ဒီသူဟာယေရှုဖြစ်ပါစေ။ hallelujah ယေရှုဘာတွေလှုပ်ခဲ့လဲစမ်းစာမှာကြည်ပါယေရှုလှုပ်ခဲ့တဲ့အလုပ်တိုင်းကိုကျမတို့ပြန်လုပ်ဖို့လိုတာဖြစ်တယ်။Hallelujah. ယေရှုလုခိုင်းတဲ့အရာတွေကိုလုပ်ဖို့လိုတယ်။မြေကြီးစွန့်တိုင်အောင်ဧဝံဂေလိကိုဟောဖို့ရန်အတွက်လိုတယ်။လူတွေကိုတပည့်တော်ဖြစ်စေဖို့ရန်အတွက်လိုအပ်တယ်။အဲ့ဒါတွေအားလုံးဟာယေရှုလုခဲ့တဲ့အရာတွေ။ယေရှုနဲ့တူတော်သူတွေဖြစ်ရအောင်။အဲ့ဒီလိုမျိုးဖြစ်တယ်ဆိုသေချာတဲ့သင်ဟာကြီးထွားတဲ့သူဖြစ်နေပြီဖြစ်တယ်။အာမင်။သရုပ်ထတစ်ခုအနေနဲ့ယေရှုဟာဘာလုပ်ခဲ့လဲ။ယေရှုနဲ့တူဖို့ရန်အတွက်ယေရှုသုံးပြုခဲ့တဲ့စုဂျေဇူးတွေကိုအသုံးပြုရမှာဖြစ်တယ်။လူတွေကိုကျမ်းမာစေတဲ့စုဂျေဇူးတွေအာမင်လူနာတွေကိုကျမ်းမာစေတဲ့စုဂျေဇူးနတ်ဆိုးဆွဲတဲ့လူတွေကိုလွတ်မြောက်စေတဲ့စုဂျေဇူးတွေယုံကြည်ခြင်းစုဂျေဇူးတွေ prophetic စုဂျေဇူးတွေ the word of knowledge နော်ထိုးထွင်းခြင်းဉာဏ်နဲ့အမှုတော်ဆောင်နိုင်တဲ့စုဂျေဇူးတွေကျမတို့ထဲထဲမှာပါလာပြီးသားဖြစ်တယ်အဲ့ဒါတွေကိုကျမတို့အသုံးပြုဖို့ရန်အတွက်လိုအပ်တယ် hallelujah ဘေးကတကယ်ကြောင့်ပြောပါအောင်စုဂျေဇူးတွေငါတို့ထဲမှာရှိပြီးသားငါတို့ကြီးထွားလာဖို့ရန်အတွက်လိုတယ်အာမင်။သင်ကြီးထွားလာလားမကြီးထွားလာလားဆိုတာသင်ဘာစုဂျေဇူးတွေအသုံးပြုနေလဲဆိုရင်လည်းဆိုင်တာဖြစ်တယ်။အချို့တွေကပြောတယ်ကျွန်တော်ခရစ်ယာန်ဖြစ်တာကြာပြီ။ဒါပေမဲ့တခါမှလူနာတွေကိုစုမတောင်းပေးဘူး။သေချာညီကောင်မတော်တော့သင်မကြီးထွားသေးဘူးဖြစ်တယ်။ကျွန်တော်ခရစ်ယာန်ဖြစ်တာကြာပြီ။ prophetic မသိဘူးကျွန်တော်။ prophet ပြရမယ်မန်းတော့မသိဘူးဆိုရင်ညီကောင်မတော်ကကျွန်တော် conference လာတက်ဖို့လိုတယ်။အာမင်။သင်ကြီးထွားဖို့လိုအပ်တယ်ကျမတို့အလကား conference season ਆ မဟုတ်ဘူးကြီးထွားစေခြင်းလို့အသင်းသားတွေကိုကြီးထွားစေခြင်းလို့ဖြစ်တယ်မြန်မာလူမျိုးတွေခရစ်တော်အထက်မှာကြီးထွားလာစေခြင်းလို့ဖြစ်တယ်ခရစ်တော်က prophet ပြုတယ်ကျမတို့ကမပြုနိုင်ဘူးတနာစရာအရင်ကောင်းတယ်ကျမတို့ကခရစ်တော်ကလူနာတွေကိုအနာငိမ့်စေတယ်ကျမတို့ကမငိမ့်နိုင်ဘူးကျမတို့မကြီးထွားဘူးဖြစ်တယ်ခရစ်တော်နဲ့မတူသေးဘူး like father like son မဖြစ်သေးဘူးဖေဒူသားတွေမဖြစ်သေးအဖေဒူသမီးတွေမဖြစ်သေးဘူးဖြစ်တယ်။ကျမတို့ရဲ့အကျင့်ကောင်းယုံနဲ့ဖေယေရှုနဲ့တူတာပဲမဟုတ်သေးဘူး။အချို့အကျင့်အရန်ကောင်းတယ်ကျမမြင်ဘူးတဲ့။အချို့သောခရိယန်တွေကအရန်အကျင့်ကောင်းတယ်ဒါပေမဲ့ဘာစုယေရှုမှမရှိ။အချို့သောခရိယန်တွေကအရန်စုယေရှုရှိတယ်ဒါပေမဲ့အကျင့်လုံးဝမကောင်း။အဲ့ဒါနှစ်ခုလုံးမဖြစ်သင့်ဘူး။အာမင်အကျင့်လည်းကောင်းရမယ်စုယေရှုလည်းရှိဖို့လိုတယ်။ဟာလေလုယာ။ဘာဖြစ်လို့လဲယေရှုကအကျင့်မဲကောင်းတဲ့သူတော်စင်တယောက်ပဲမဟုတ်ဘူးတကောနဲ့ပြည့်ဝတဲ့ပုဂ္ဂိုလ်ဖြစ်တယ်။ hallelujah ယေရှုကအကျင့်မဲကောင်းပြီးတော့နော်ဘု து ကိုမှဘာမှမကူညီနိုင်နဲ့သူမဟုတ်ဘူးလူတွေကိုသူ့နားလာလို့ရှိရင်အမြဲတမ်းကူညီပေးနိုင်တဲ့သူဖြစ်တယ်။ယေရှုနဲ့တူပြီးတော့အကုန်လုံးတူဖို့လိုတယ်။ကန္နာတိုင်းတူဖို့လိုအပ်တယ်။နာခံခြင်းတွေတူဖို့ရန်အတွက်လိုအပ်တယ်။ vision တွေတူဖို့ရန်အတွက်လိုအပ်တယ်။ vision တွေတူဖို့ရန်အတွက်လိုအပ်တယ်။ hallelujah အဲ့ဒီယေရှုနဲ့တူတဲ့သူတွေကယေရှုလိုပဲနော် community ပဝန်းကျင်ကိုချစ်တော်သူတွေဖြစ်ဖို့လိုအပ်တယ်။ညီကောင်မောင်မတို့အခန်းထဲမှာပဲတကားပေးပြီးငါတယောက်တည်းနေမယ်မလုပ်ပါနဲ့။ဘုရားကြောင့်လာဖို့လိုတယ်။ home stay တွေတွားဖို့လိုတယ်။လူတွေနဲ့ပေါင်းသင်းဆက်ဆံဖို့လိုအပ်တယ်။ယေရှုရှိတဲ့နေရာမှာလူရှိတယ်။ဒီနေ့သင်ရှိတဲ့နေရာမှာလည်းလူတွေရှိဖို့လိုတယ်။ hallelujah အားပေးခြင်းနဲ့သင်လူတွေနဲ့နေအနည်းဆုံးတော့သင်စိတ်ထဲမှာကြောက်။လူတွေသင်ကိုအားပေးနိုင်တာဖြစ်တယ်။အမပေးတဲ့သူနဲ့တော့မပေါင်းနဲ့ပေါ့ဟုတ်လားအားပေးတဲ့သူတွေအနားမှာနေပါဟာလေလုယာအာမင်ဒါတို့သင်ပညာရှိဖို့လိုတာပေါ့အာမင်ဒါပေမဲ့ကျမတို့လေတယောက်တည်းနေရင်လေတောင်တွေးမြောက်တွေးမဟုတ်တာလုံးမီကွက်ကိုပြန်အပြစ်တင်ကွက်ကိုပြန်သေးခြင်းစိတ်ပေါ့အဲ့နေပဲဇလန်းနေရှုပ်နေတယ်ဟုတ်လားလူတွေနဲ့ပေါင်းတင်ဆက်ဆံမှုလိုအပ်တယ်လူတွေကိုကောင်းချီးဖြစ်စေတဲ့သူဖြစ်ဖို့လိုအပ်တယ်အာမင်အဲ့ဒီ 5C ယေရှုနဲ့တူခြင်းနဲ့ဆိုရင် 5C ရှိဖို့ရန်အတွက်လိုအပ်တယ်အာမင်အတူတူကပြောကြည့်အောင်ကျမတို့ charactercommitment conviction charisma community ဒီငါးခုစလုံးကျမတို့ပြည့်စုံဖို့လိုအပ်တယ်အဲ့ဒါဟာယေရှုနဲ့တူတဲ့သူဖြစ်လာအဲ့တော့အဲ့ဒီကဏ္ဍတွေမှာတိုးတက်ကြီးထွားလာဖို့ရန်အတွက်ဆန္ဒရှိရအောင်အကယ်လို့သင်ဟာဒီကဏ္ဍတွေမှာကြီးထွားလာတာနဲ့အမျှလူတွေကသင်ကိုမြင်တဲ့အခါမှာလေဟာဆရာလီဂျွန်အရင်ကြီးထွားလာပြီနော်ယေရှုနဲ့တော်တော်တူလာတယ်ဟာလေလုယာအာမင်
အာမင်အဲ့အချို့လူတွေကတင့်ကြည့်တဲ့အခါခွန်အားရလာမှာဖြစ်တယ်ဟာယေရှုလိုပဲအရင်နာခံတယ်ယေရှုလိုပဲကြည်စမ်းဆွန့်လွတ်တတ်တယ်ယေရှုလိုပဲသူများတွေဦးစားပေးတယ်ယေရှုလိုပဲလူတွေကိုချစ်တယ်ယေရှုလိုပဲစုကျေးဇူးတွေရှိတယ်လူတွေတင့်ကိုမြင်တဲ့အခါအဲ့တိုင်းမြင်လာပါစေကြီးထွားမှုကိုပြပါခရစ်တိုနဲ့တူတယ်ဆိုတဲ့အရာနဲ့ပြပါဟာလေလုယာဒုတိယအနေနဲ့ဒီကျမ်းစာမှာပြောတယ်ကျမတို့ဟာကြီးထွားလာတယ်ဆိုရင်ကျမတို့ရဲ့လက္ခဏာကဘာလဲဆိုလို့ရှိရင်နော်အငယ်14မှာပြောထားတယ်ခတ်သိန်းသောဩဝါဒလေးတိုက်၍ဖယိုဖယဲလွင့်သွားသောသူငယ်မဖြစ်တော့ဘူးတဲ့သူငယ်တွေကဘာဖြစ်လဲဖယိုဖယဲဖြစ်တယ်လေတိုက်ရင်ဖယိုဖယဲဖြစ်တယ်ခိုင်မလားမခိုင်ပါဘူးအဲ့တော့သူငယ်ဆိုတာကသူများဩဝါဒတစ်ခုပြောအဲ့ဒါကိုယုံအဲ့ဒါကိုခံယူပြီးတော့နေကြတဲ့သူတွေဖြစ်တယ်ကျမတို့ကသူငယ်အရွယ်မှာဘုရားကကျမတို့ကိုမတော်စေခြင်းဘူး။ကျေညက်တဲ့အစာတွေကိုစားနိုင်တဲ့အရွယ်ဘုရားကကျမတို့ကိုတော်စေခြင်းနဲ့။ဟာလေလုယာ။အဲ့တော့ကျမတို့ဟာကြီးထွားလာတယ်ဆိုရင်ကျမတို့ရဲ့အသက်တာဘလို့ဖြစ်လာလဲဆိုတော့မှန်ကန်တဲ့နှုတ်ကပတ်တော်တင့်အိမ်အထဲထဲမှာရှိမှာဖြစ်တယ်။ကလေးတွေကဘာပြောပြောယုံတယ်။ကလေးပြောရင်မုတ်ကျွေးမယ်ဆိုလဲခေါ်သွားလို့ရတယ်။အဲ့တော့ငငယ်တုန်းကကျမတို့မိဘတွေကပြောတယ်တစိမ့်နေမုတ်ကျွေးရင်မစားရဘူးเนาะတစိမ့်နေခေါ်သွားရင်မလိုက်ရဘူးအများတန်းပြောတယ်မဟုတ်ဘူးလားဘာဖြစ်လို့လဲကလေးဆိုတာအရင်ယုံလွယ်တယ်ဘာပြောပြောယုံတယ်လိန်ရင်လဲယုံတယ်ဟုတ်တယ်เนาะဟဲ့ဒီကျမတို့အဲ့လိုမျိုးအသက်တာမှာရှိနေရင်ကျမတို့ဟာသူငယ်ပဲရှိသေးတယ်ခရစ်ယာန်သူငယ်ပဲရှိသေးတယ် baby christian ပဲရှိသေးတယ် growing christian မဟုတ်ဘူးအဲ့တော့အချို့လူတွေကဘေးဆရာဘာပြောပြောယုံတယ်အဲ့ဒီလူကဆရာဟုတ်သလားဆိုတာအရင်စစ်ဖို့လိုတယ်အာမင်ဆေဘုတ်ဖို့မပေးနဲ့တော့ဆိုလဲယုံတာပဲဟုတ်လားဘာပြောပြောအကုန်လက်ခံတယ်ဟောအဲ့တော့အဲ့လိုမျိုးမဖြစ်ဖို့လိုအပ်တယ်ကျမတို့ကမှန်ကန်တဲ့နှုတ်ကပတ်တော်အထဲထဲမှာရှိရမယ်အိုးအရာတွေကိုကြားတဲ့အခါမှာစံစာကိုဖွင့်ပြီးတော့ကိုယ်တိုင်းလေ့လာဖို့လိုအပ်တယ်အရာခသိန်းလွယ်လင့်တကူခံယူလိုက်တာမျိုးပဲမဖြစ်ဖို့အရင်ပဲအရေးကြီးတာဖြစ်တယ်ဟောယေရှုကသူ့ကိုစာတန်ကလာပြီးလိန်ဖို့ကြိုးစားတယ်သူအစာရှောင်နေတဲ့အချိန်မှာမင်းရဲ့ဖရားရဲ့တားမှန်နေဆိုရင်တော့ဒီတိုက်ပေါ်ကနေအောက်ကိုခုံချရတယ်မင်းကိုကောင်းကင်တမန်ကြီးကလာကယ်မှာပါတဲ့ဟုတ်လားစာတန်ပြောနေတာဟုတ်တယ်လို့လို့ပဲနည်းနည်းတော့နော်ဒါမဲ့ယေရှုကမာယွင်းနဲ့ဩဝါဒကိုလက်မခံဘူးဖြစ်တယ်ယေရှုကပြောတယ်ဖရားကိုမစုံစမ်းရအောင်အဲ့ဒါကမှန်ကန်တဲ့ဩဝါဒဖြစ်တယ်အဲ့ဒါမှန်ကန်တဲ့တမန်တရားဖြစ်တယ်ဟာလေလုယာယေရှုကပိုင်းခြားတယ်တမန်တရားကဘာလဲမတမန်တရားကဘာလဲဆိုတာယေရှုကောင်းကောင်းပိုင်းခြားနိုင်တာဖြစ်တယ်အဲ့ဒါကိုကြည်ချင်းအပြင်ယေရှုကအွယ်ရောက်တာဖြစ်တယ်အဲ့ဒီစုံစမ်းမှုခံပြီးမှယေရှုကစတင်ပြီးအမှုဆောင်တယ်ဘာဖြစ်လို့လဲသူအွယ်ရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ဟာလေလုယာဒီနေ့ကျွန်မမေးချင်တယ်သင်လဲအွယ်ရောက်လာဖို့ရန်အတွက်လိုတယ်တမန်တရားအစစ်ကဘာလဲဆိုတာသိဖို့လိုအပ်တယ်တမန်တရားကိုနှုတ်ကပတ်တော်ကိုအမြဲတမ်းလေ့လာတဲ့အသက်တာဖြစ်ဖို့လိုတယ်ကိုယ်တိုင်းဖတ်တဲ့အသက်တာဖြစ်ဖို့လိုတယ်ကျမမဖြစ်စေချင်တဲ့အသက်တာတစ်ခုရှိရဲအဲ့ဒါဘာလဲဆိုဖျားเจ้าလာမစံစာနားထောင်တာဖျားเจ้าလာမစံစာအုပ်ဖွင့်နေသူမဖြစ်ပါစေနဲ့အိမ်မှာလည်းအမြဲတမ်းနှုတ်ကပတ်တော်ဖတ်တဲ့အသက်တာရှိပါအိမ်မှာလည်းအမြဲတမ်းနှုတ်ကပတ်တော်နဲ့အချိန်ယူတတ်တဲ့အသက်တာရှိပါဟာလေလုယာဖျားခင်ကတင့်ကိုပြောလာမှာဖြစ်တယ်ဖျားခင်ကတင့်မှန်ကန်တဲ့တမန်တရားဘာလဲဆိုဖွင့်ပြလာမယ်အာမင်အချို့လူတွေကနှုတ်ကပတ်တော်ထဲမှာမကြည်ထွားပဲနဲ့နော်ကိုကြိုက်တာကိုပဲနားထောင်တတ်တဲ့အသက်တာရှိရဲ့အဲ့လူတွေလည်းအနေရများတယ်မကြည်ထွားလာတော့ဘာဖြစ်လို့လဲသူတို့ကြိုက်တဲ့အပိုင်းမဲ့ကျန်းဆောင်ကွက်ပြီးနားထောင်တပိုင်းမယ်ဟုတ်လားအဲ့တော့ဖယို့ဖယဲဖြစ်တယ်တကယ်အခြားသောအရာတွေဖယားတင်ပေးလာပြီဖယားပြောလာပြီဟဲ့ဆိုသူတို့မှ ready မဖြစ်ဘူးကိုကြိုက်တဲ့အပိုင်းမဲ့လက်ခံတဲ့သူမဖြစ်ပါစေနဲ့မှန်ကန်တဲ့တမန်တရားအထဲမှာရှိတော်သူဖြစ်ပါစေအာမင်သင်ကိုမြတ်တာစိတ်နဲ့ပြောပြပြီးတွင်တင်နေဆိုရင်လက်ခံနိုင်တော်သူဖြစ်ပါစေအဲ့ဒါကြောင့်ဒီအောက်မှာနော်ပြောထားတဲ့အေးဖက်မှာမေတ္တာစိတ်နဲ့တမာတရားကိုဟောပြောသဖြင့်နဲ့မေတ္တာစိတ်နဲ့တင့်ကိုတမာတရားကိုပြောတဲ့အခါဒါကလေးသင်နားထောင်ခြင်းနဲ့ subject ဖြစ်ချင်မှဖြစ်လိမ့်မယ်ဟလာဒါကလေးနင်သင်မကြိုက်တဲ့ဥစ္စာနော်သင်မကြိုက်တဲ့ခန္ဓာတန်ရှင်းခြင်းတို့ဘာလို့အကြောင်းပြောရင်ဖခင်ကြောင့်လူတွေအရင်အိတ်ငိုက်တယ်ဟလာနောင်တရပါတို့ဘာလို့အကြောင်းပြောရင်အရင်အိတ်ငိုက်တယ်လူတွေကောင်းကြီးရမယ်လို့အကြောင်းပြောလိုက်မျိုးလုံးတွေပြေလာhallelujah အရင်တက်ကြွရတယ်အဲ့လိုမျိုးဆိုဒါပေမဲ့အဲ့လိုမျိုးတပိုင်းမဲ့ကြိုက်တဲ့ခရစ်ယာန်ဖြစ်လို့မရဘူးအာမင်ဒီနေ့သင်မကြိုက်တဲ့ခန္ဓာကိုမြစ်တာစိတ်နဲ့ပြောနေတယ်ဆိုရင်ခံယူရမယ်ကျမတို့ကဘာဖြစ်လို့လဲကျမတို့ကြီးထွားဖို့ရန်အတွက်ဖြစ်တယ်ကြီးထွားဖို့ဆိုဗိုက်တာမင်အစုံလိုအပ်တာဖြစ်တယ်တမာတရားမှာအစုံလိုအပ်တယ်အချိုတွေပဲတစ်ချိန်လုံးစားနေလို့မရအောင်အရွက်တွေလည်းစားဖို့လိုတယ်အသားလည်းစားဖို့လိုတယ်ဟုတ်လားဒီလိုပဲအခါလည်းစားဖို့လိုတယ်
ဝိညာဉ်ရမှာသင်ကြီးထွားလာဖို့ရန်အတွက်လည်းပဲမေတ္တာစိတ်နဲ့ပြောတဲ့တမာတရားကိုလိုအပ်တာဖြစ်တယ်အာမင်ကိုကြိုက်တဲ့အရာကိုပဲနားထောင်တာမဟုတ်ဘူးနော်မာယွန်းတဲ့ဩဝါဒတွေကိုခံယူထားတဲ့တတ်တာမဖြစ်ရအဲ့တော့ကျွန်မလူတစ်ယောက်ကြီးရေသူ့မှာမာယွန်းတဲ့ဩဝါဒရှိရယ်လူကတော့စတိုင်ကတော့အပြည့်ပဲပြောလိုက်ရင်လည်းလေကြီးမိုးကြီးပဲဒါပေမဲ့ပြောတဲ့အရာတွေကတမာတရားနဲ့မညီဘူးဆိုရင်ဒီလူဟာသူ့ငယ်ပဲရှိသေးတာဖြစ်တယ်လူတယောက်ကကြီးတော်လားမကြီးတော်လားဗာနဲ့သိနိုင်လဲတမာတရားကိုကြည့်သိနိုင်တယ်သူပါဇက်ကတမာတရားကိုပြောသလားဆိုကြည့်သိနိုင်တယ်သူဘလို့တမာတရားကိုခံယူထားသလဲဆိုကြည့်သိနိုင်တာဖြစ်တယ်ဟာလေလုယာသင်ဟာအဖို့ခပေးရမယ်ဆိုတဲ့တမာတရားမျိုးသင်သိတယ်ဆိုရင်ဒီကြတဲ့သင်တော်တော်ကြီးမြင့်လာပြီဖြစ်တယ်အာမင်ဟာလေလုယာမှန်ကန်တဲ့ဘုရားရဲ့တမာတရားအားလုံးကျွန်မတို့သိဖို့ရန်အတွက်လိုအပ်တယ်အာမင်နောက်တစ်ခုကတော့နော်ပြန်သွားပါခုနကတော့ကျမ်းစာမှာနော်ဧဘတ်ခန်းကြီး၄မှာကျမတို့ပြန်ကြည့်ရအောင်ဧဘတ်ခန်းကြီး၄အငယ်15မှာခရစ်တော်မှာအရာရာတို့၌ကြီးပွားကြမည်အကြောင်းလေးတဲ့အာမင်အဲ့တော့ကျမတို့ကကြီးသွားလာဖို့ဆိုတာကခရစ်တော်အထင်းထင်းမှာနေဖို့ရန်အတွက်လိုအပ်တယ်ခရစ်တော်ကလွဲလို့ကျမတို့ရဲ့အသက်တာမှာကြီးထွားနိုင်တဲ့နေရာမရှိဘူးဖြစ်တယ်လူတစ်ယောက်ကဘယ်အထင်းမှာကြည့်ထွားလဲဆိုတာအရင်ရေးကြည့်ဥပမာတင်ဟာမိဘရဲ့လက်ထဲမှာကြည့်ထွားတယ်ဆိုရင်အဲ့ဒီကလေးကလေငငယ်တည်းကမိဘတေချာပြုစုတယ်စောင့်ရှောက်တဲ့အိမ်မှာနေလာတဲ့အခါမှာသူ့ရဲ့အကျင့်စရိုက်တွေကွာတာဖြစ်တယ်သူ့ရဲ့ကဏ္ဍအသီးသီးမှာမိဘတွေကဘာလုပ်ပေးလဲဆိုပြုပြင်ပေးတယ်သူဟုတ်လားနေစကားအလိုမပြောရဘူးလူကြီးကိုပြောရင်ကောင်းကောင်းပြောဟုတ်လားနေနေတာထိုင်တာအလိုမနေရဘူးနော်ထမင်းဝိရင်ဘလို့ဝိရမယ်ဟလာပစိုးဝိရင်ဘလို့ဝိရမယ်လူကြီးရှိသွားရင်ခေါင်းကုန်မိသွားရမယ်ထမင်းစားရင်ဘလို့စားရမယ်ပြက်ပြက်ပြက်လို့မိအောင်မစားရအောင်လက်ကြီးထောက်ပြီးမစားရအောင်ဟာလူကြီးတွေကဝိုင်းတင်တာဟုတ်လားအဲ့ဒါပေမဲ့ကျမတို့အဲ့ဒီချိန်မှာတော့မကြိုက်ဟဲ့ကြီးလာတဲ့ခါကျတော့လူမှုဆက်ဆံရေးတွေလူတွေနဲ့ပေါင်းသစ်ဆက်ဆံတဲ့ခါကျအရင်အဆင်ပြေသွားတယ်ဘာဖြစ်လဲဆိုမိဘတွေကတေချာတင်ပေးထားတဲ့ခါကျတော့ပုံကြတယ်ကွာစနစ်ကြတယ်ဟုတ်လားမဟုတ်ဘူးလားဟာမေကျမတို့မိဘလက်ထဲမှာမကြိုက်ဘူးကိုယ့်ကိုယ်ပဲကြီးပြင်းလာတဲ့ခါကျတော့တချို့ခန္ဓာတွေမှာအရန်ပြည့်စုံတယ်ဒါပေမဲ့အချို့ခန္ဓာတွေမှာနည်းနည်းလိုနေတယ်ဟဟလားခုနားနည်းနည်းလိုသလိုလိုဒီနားနည်းနည်းလိုသလိုတခုခုပုံမကျဘူးဖြစ်နေကျမတို့ကအဲ့တော့ကျမတို့အဲ့လိုအသက်တာမျိုးမဖြစ်ဖို့ရန်အတွက်ကျမတို့ကြီးပြင်းတဲ့နေရာဘေးနေရာလေးဆိုတာအရန်အရေးကြီးတာဖြစ်တယ်လူတယောက်ကြီးတော့ကြီးထွားလာတာပဲဒါပေမဲ့ဘလို့ကြီးထွားခဲ့တယ်လေဘေးအထင်းမှာကြီးထွားခဲ့တယ်လေအရန်အရေးကြီးဒီနေ့ကျမတို့ကိုဘုရားသခင်ကခရစ်တော်ရဲ့အထင်းထဲမှာကြီးထွားစေခြင်းနဲ့အာမင်ဒီကျမ်းစာမှာအရင်ကောင်းတယ်အရာရာဒိုနိုင်ကြီးပွားကြမြေအကြောင်းလေအဲ့တော့ကျမတို့ခရစ်တော်အထင်းမှာမကြီးသွားဘူးဆိုတော့အချို့ကဏ္ဍမှာသင်ကြီးသွားတာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အရာရာမှာတော့ကြီးသွားမှာမဟုတ်အဲ့တော့အရာရာမှာကြီးသွားဖို့ရန်အတွက်ကဏ္ဍတိုင်းမှာကြီးသွားလာဖို့ရန်အတွက်တော့ကျမတို့ခရစ်တော်အထင်းထဲမှာနေဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအဲ့တော့ခရစ်တော်အထင်းမှာကျမဘလို့နေရမှာလဲဆရာမခရစ်တော်ကအိမ်လည်းမဟုတ်ခရစ်တော်ကဖွဲ့စည်းလဲမဟုတ်ဘူးခရစ်တော်ထဲမှာကျွန်တော်တို့ဘယ်လိုနေရမလဲဒီအောက်မှာသူကဒီလိုဆက်ပြောထားတယ်ကျမ်းစာသိကောင်းတာဖြစ်တယ်နော်ထိုဦးကောင်းမှာအစ်အိုင်းများတို့ဒီအားဖြစ်သဖြင့်အပေါ်မှာပြောထားတယ်ဦးကောင်းဒီဟူသောခရစ်တော်မှာအရာရာတို့၌ကြီးထွားရမယ်အဲ့တော့ကျမတို့ခရစ်တော်အထဲမှာဘယ်လိုနေရမလဲဆိုတော့ခရစ်တော်ကဦးကောင်းဖြစ်တယ်ကျမတို့ကကိုယ်ခန္ဓာဖြစ်တယ်ဆိုတာနားလေဖို့လိုတယ်နံပါတ်1အာမင်ထိုဦးကောင်းကအစ်အပိုင်းများတို့ဟာကျမတို့ဖြစ်တယ်ခရစ်တော်ရဲ့အထဲကကိုအင်္ဂါတွေကကျမတို့ဖြစ်တယ်အဲ့တော့ခရစ်တော်နောက်လိုက်တယ်ခရစ်တော်အထဲမှာနေတယ်ဆိုတာဘယ်လိုနေတာလဲခရစ်တော်ကဥကောင်းဖြစ်တယ်ဆိုတာသဘောပေါက်ပြီအဲ့ဒီခရစ်တော် ਨੇ ချိတ်ဆက်ခြင်းဖြစ်တယ်အဲ့တော့ခရစ်တော်ကဥကောင်းဖြစ်တယ်ဆိုရင်ကျမတို့ဒီအဲ့ဒီဥကောင်းရဲ့ညွန်ကြားမှုတိုင်းကိုလိုက်ရမှာဖြစ်တယ်ခရစ်တော်ထဲမှာသင်နေတယ်ဆိုတာကဘာလဲခရစ်တော်တွေးတဲ့အရာအတိုင်းလှုပ်ဆောင်ခြင်းဖြစ်တယ်ခရစ်တော်ပြောတဲ့အရာတိုင်းကိုလိုက်နာခြင်းဖြစ်တယ်ကျမတို့ရဲ့ကိုခန္ဓာမှာကျမတို့ရဲ့အုံနောက်ကလူရဲ့တကိုယ်လုံးကိုထိန်းချုပ်တဲ့နေရာဖြစ်တယ်။အုံနောက်ကပြောတယ်စားမယ်လို့ပြောတယ်ဆိုရင်လက်ကစားရတယ်။ပါးစပ်ကဝါရတယ်။ဟုတ်လားမဟုတ်ဘူးလား။ဟုတ်တယ်နော်။ဒီကျမတို့ရဲ့ဦးခေါင်းကအရာရာကိုထိန်းချုပ်တာ။ဒီနေ့ခရစ်တော်ဖခင်ကလည်းသင်အရာရာကိုထိန်းချုပ်တော်သူဖြစ်ပါစေ။အာမင်။ဒီနေ့ကျမတို့ခရစ်တော်အထင်းမှာကြီးသွားတယ်ဆိုတာကကျမတို့ကြိုက်တာကိုလုပ်တဲ့အသက်တာမဟုတ်ဘူး။ကျွန်တော်ခရစ်တော်ထဲမှာကြီးထွားနေတာပါခရစ်ယေရှုတင်ပါလေကိုရောထဲမှာကြီးထွားခွင့်ပေးလို့ရှောက်ပြောနေတယ်ပြီးရင်ခရစ်တော်ခိုင်းတာကြဘာတစ်ခုမှမလုပ်ကိုကြိုက်တာပဲကိုလုပ်တာကိုခံစားချက်ကောင်းတဲ့အတိုင်းပဲကိုလုပ်နေတာကိုလုပ်ချင်တာလုပ်တာလို့ပြောရင်ပုံမှန်ပဲဒါနဲ့ခရစ်တော်ဦးကောင်းကိုမေ့တော့မေ့နေတယ်ဒါ
င်ကျွန်တော်တို့အဲ့လိုမဖြစ်ဖို့လိုတယ်ခရစ်တော်အထဲမှာကြီးထွားတယ်ဆိုရဲအသက်တာဦးကောင်းဒီဟူသောခရစ်တော်ဖခင်ပြောတဲ့အရာရာတိုင်းကိုလိုက်နာတဲ့အသက်တာဖြစ်တယ်သူရဲ့အလိုတိုင်းသူရဲ့ဆန္ဒအတိုင်းကျမတို့လှုပ်ဆောင်ခြင်းဖြစ်တယ်သူရဲ့စကားကိုကျမတို့နားထောင်ခြင်းဖြစ်တယ်အဲ့ဒီခါမှပဲကျမတို့ဟာကြီးထွားမှာဖြစ်တယ်အာမင်ခရစ်တော်ပြောတဲ့အတိုင်းမလုပ်ရင်တော့ကျမတို့ကကလေးဘဝမှာဆက်ရှိနေအောင်မှာဖြစ်တယ်သူရဲ့အထဲမှာနေမှာပဲကျမတို့ကမှန်ကန်စွာကြီးထွားနိုင်မယ်သူရဲ့နှုတ်ကပတ်တော်ထဲမှာနေမှာပဲမှန်ကန်စွာကြီးထွားမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့နံပါတ်၁အနေနဲ့ကျမတို့ဟာခရစ်တော်နဲ့တူနေဆိုတဲ့လက္ခဏာကခရစ်တော်ရဲ့အကျင့်တွေခရစ်တော်ရဲ့ဇယိုက်တွေအားလုံးနဲ့ကျမတို့ဟာတူခြင်းဖြစ်တယ်အာမင်နံပါတ်၂အနေနဲ့ခရစ်တော်နဲ့တူနေဆိုတဲ့ကြီးထွားတယ်ဆိုတဲ့အသက်တာကဘာလဲမှန်ကန်တဲ့နှုတ်ကပတ်တော်ရှိတဲ့အသက်တာဖြစ်တယ်မင်းကျမတို့ပြောတဲ့အရာတွေကမှန်ကန်တယ်ကျမတို့ရဲ့စိတ်နှလုံးထဲမှာတူထားတဲ့နှုတ်ကပတ်တော်တွေကမှန်ကန်တဲ့တမန်တရားတွေဖြစ်ဖို့ရန်အတွက်လိုတယ်အဲ့ဒီအသက်တာကတကယ်စစ်မှန်တဲ့ကြီးထွားတဲ့ယုံကြည်သူဖြစ်တယ်တတိယအနေနဲ့သင်ဟာတကယ်ကြီးထွားတဲ့သူမှန်တယ်ဆိုလို့ရှိရင်ခရစ်တော်ဖခင်ခိုင်းတဲ့အတိုင်းလုပ်တဲ့သူဖြစ်တယ်ခရစ်တော်ပြောတဲ့အရာကိုဘယ်တော့မှမငြင်းမှုဖြစ်တယ်ဘာလို့လဲသင်ခရစ်တော်အထဲထဲမှာနေတဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့ဟာလေလုယာအမလေးအနေနဲ့ကျမတို့ရဲ့အသက်တာဟာတကယ်ကြီးထွားတဲ့အသက်တာဖြစ်တယ်ဆိုတာဘလို့အပြည့်သိနိုင်တယ်လဲဆိုလို့ရှိရင်ဒီကျမ်းစာမှာပြောထားတယ်ခုနကတော့ကျမတို့ဖတ်တဲ့ငယ်15မှာငယ်16မှာပြောတယ်ထိုဦးကောင်းမှာအစ်စ်အပိုင်းများတို့သည်အားဖြင့်သဖြင့်တကိုယ်လုံးသည်စိတ်ဆက်ထုံးဖွဲ့လျက်ဟာလေလုယာအဲ့တော့ကျမတို့ကတကယ်ပဲကြီးထွားလာပြီဆိုရင်တကိုယ်လုံးကဘာဖြစ်လာလဲဆိုရင်စိတ်ဆက်ထုံးဖွဲ့ဒီနေ့အပြင်ကလေးတွေကလေငငယ်တုန်းကဆိုလို့ရှင်မကြီးထွားခင်တုန်းကဆိုရင်သူတို့ရဲ့အယိုးလေးတွေကပျော့ပျော့လေးတွေအယိုးတွေကတေချာတော့မဆက်သေးမွေးကားစားကလေးတွေကငယ်ဒိတ်တွေဆိုမရှိသေးဘူးအဲကြောင့်ငယ်ဒိတ်တွေတော့မပုတ်အောင်ကလေးတွေဟုတ်လားမွေးကားစားကလေးတွေအိမ်သားတော့မပုတ်အောင်တော့မဖိရဘူးတော့မကင်ရအိမ်သားလေးကိုနော်မိဘတွေကအရန်ခရုစိုက်ပေးတယ်နော်အာနားတွေဆိုစွဲတာပါးတွေဆိုစွဲတာခွမပြုတ်ဘူးဖြစ်တယ်ကလေးတွေဟုတ်လေသူတို့တေချာမရှိသေးဘူးသူတို့ရဲ့အယိုးတွေသူတို့ရဲ့အစ်စ်တွေကမရှိသေးဘူးဒါပေမဲ့ကြီးထွားလာတဲ့အခါမှာတော့ကိုအင်္ကာတွေအားလုံးကဘာဖြစ်လဲစီသွားတယ်ချော်လဲရင်တော့မှဘာမှဖြစ်တော့ဟုတ်လားအာတခါတည်းနော်ပလက်တွေကြပုလို့တွေကြကလေးတွေကြီးလာလို့ရှင်ဘာမှမဖြစ်တော့ဘာဖြစ်လို့လဲအယိုးဆက်သွားလို့ဖြစ်တယ်ငယ်တဲ့ကလေးမတော့ကမစိတ်သေးဘူးသင်နားလေစေချင်တယ်သင်ကြီးထွားလာတာတကယ်မှန်တယ်ဆိုရင်သင်ဟာလေစိတ်ဆက်မှုရှိတယ်အမြဲတမ်းသင်က unity ရှိတယ်စီလုံးမှုရှိတယ်ခိုင်မာမှုရှိတယ်တယောက်နဲ့တယောက်အင်္ဂါချင်းတွေကဒီခိုင်မာနေတာဖြစ်တယ်ကလေးတွေကတော့ဘယ်တော့မှမခိုင်မာချိန်လုံးရံဖြစ်တယ်ကလေးတွေကဘယ်တော့မှမခိုင်မာအောင်တယောက်နဲ့တယောက်မပေါင်းချင်ဘူးငါတသက်နေမယ်နင်တသက်နေဟောငါနဲ့လာမပေါင်းနဲ့အဲ့ဒါပါလေကလေးရဲ့ပုံစံနေဖြစ်တယ်ဟယ်လိုဒီတင်တော့မှာဟိုလူနဲ့မပေါင်းခြင်းဘူးဒီလူနဲ့မပေါင်းခြင်းဘူးရှိနေလားအများကြီးပဲဟောကျမတို့အသက်တာမှာကိုယ်ကိုယ်ပဲတီးတတ်နေခြင်း ਨੇ ကျမပြောမယ်တီးတတ်နေပြုတ်တာလွယ်တယ်နော်ပြုတ်သွားမယ်ခဏလေးအတွင်း frick ဆိုပြုတ်သွားမယ်လေးနေနေတိုက်ရင်လည်းပြုတ်မှာပဲဘုလဲကျမတို့ကလေးဖြစ်နေလို့မရင်ကျက်လာသေးလို့ဒီခရစ်တော်ကအဲ့မကျွန်တော်တို့ရင်ကျက်စေချင်တယ်ဘာဖြစ်လဲသူ့ရဲ့ကိုယ်ခန္ဓာမှာကျွန်တော်တို့စီးလုံးမှုလိုတဲ့အတွက်ကြောင့်စိတ်ဆက်ထုံးဖွဲ့ဖို့ရန်အတွက်လိုအပ်တယ်ဝါဒီကျမ်းစာဘယ်တော့တောင်ကောင်းလဲဟာလေလုယာဒီနေ့သူဦးကောင်းမှာအစ်စ်ပိုင်းများတို့ဒီခရစ်တော်အားဖြင့်ကျွန်တော်တို့အားလုံးဟာချိတ်ဆက်နေရမယ်ကျွန်တော်တို့ဒီဦးကောင်းနဲ့တောင်ချိတ်ဆက်ခြင်းပဲဒီကိုယ်ခန္ဓာလေးကြတော့မနေခြင်းဘူးဆိုတော့တင်းတန်ဘယ်လိုမျိုးကြိုးတန်းတန်းနဲ့တင်းတန်ဖရချိတ်ပေးထားလို့မရဘူးဟာလေလုယာလက်တချောင်းနဲ့အပြင်ထွက်နေတယ်ဆိုကြောက်စရာအရင်ကောင်းတယ်ဘာဖြစ်လို့လဲကိုခန္ဓာနဲ့ကြွားရင်အလကားပဲယေကျွန်တော်တို့လေခရစ်တော်ရဲ့ကိုခန္ဓာနဲ့တီးသက်နေလို့မရတီးသက်နေခြင်းကမရင်ကျက်ခြင်းဖြစ်တယ်ထုံးဖွဲ့မှုမရှိသေးဘူးပြိညာမရှိသေးဘူးသင်ရဲ့အတ္တဒါဆိုသင်ကမရင်ကျက်သေးဘူးဖြစ်တယ်ပြောပါဦးငါငါယင်ကျက်တဲ့ခရိယန်ဆိုတာလူတွေနဲ့ပေါင်းတင်ခြင်းကိုကြည့်ရင်သိနိုင်တယ်ဆင်မကျွန်တော်ခရီးရန်ဖြစ်တာတော်တော်ကြာပြီလေဘယ်ဟ ோம் ဆဲလီတာဖြစ်တာတော်တော်ကြာနေပြီဒါမဲ့တင်လူတွေနဲ့မတည့်ဘူးဆိုတိချာတင်ကလေးပဲဖြစ်တာဝိညာဉ်ရေးရမှာကလေးပဲဖြစ်တာကျွန်မပြောတာမကြိုက်ရင်လည်းကိစ္စမရှိပါဘူးဘာလို့ဆိုအပေါ်မှာကျွန်မပြောပြီးသားကောင်းတဲ့အစားပဲမစားနဲ့အကုန်စားရမယ်အခါလဲစားရမယ်အချိုးလဲစားရမယ်ဟာလေလုယာကျွန်မဒါမေတ္တာနဲ့ပြောတာပါတင်ကျွန်မတင်ချော့တိုက်တဲ့တရားဟောကြတဲ့အများကြီးခေါ်လို့ရတယ်အမေကျွန်မမပြောပါဘူး။ဘာဖြစ်လို့လဲဆိုတော့အားလုံးတိုးတက်စေချင်ကြီးထွားစေချင်လို့။ဟာလေလုယာ။အကြီးထွားတယ်ဆိုတာက
လူတွေနဲ့ပေါင်းသင်းတတ်ဖို့လိုတယ်။ကြီးထွားတယ်ဆိုတာကခန္ဓာကိုယ်မှာစိတ်ဆက်ရမယ်၊ခိုင်မာရမယ်။ဟာလေလုယာ။ခိုင်မာတယ်ဆိုတာဘာလဲ။တောင်ယုံတောင်ယုံနဲ့လက်မလွတ်တာ။လက်ချောင်းပေါ်မှာဝုန်းဆိုပြီးအထုပ်ကြီးပြုတ်ကြ။အဲမဲ့အယိုးကြီးကမကျိုးသွား။ဘာဖြစ်လဲ။အရင်ခိုင်လို့စိတ်ဆက်ထားတာ။အရင်ခိုင်။ဒီခါလေးမှာကျွန်တော်တို့တွေအသင်းတော်မှာပါဝင်ကြတဲ့ဆက်ကတ်ကြတဲ့ခါတဲ့နေတွန်းမိတာတိုက်မိတာတွေပွတ်မိတာတွေရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ဖိအားတွေကြောင့်အလုပ်တွေများတဲ့အတွက်ဟုတ်လားကျွန်တော်တို့လူအုပ်ကြီးတွေသွားရင်တွန်းခံရတယ်လို့ပဲဖိအားတွေများတဲ့ခါတွန်းခံရတယ်ခန္ဓာကိုယ်မှာဒါပေမဲ့ကျွန်တော်တို့ခိုင်မာနေဖို့လိုတယ်တယောက်နဲ့တယောက်ကျွန်တော်တို့ရင့်ကျက်တဲ့သူမှန်နေဆိုဆွဲထားရမယ်ဟုတ်ပြီကွာခဏလေးနဲ့လက်လွတ်ခြင်းနဲ့စိတ်တွေမရှိပါနဲ့ရင့်ကျက်တဲ့သူကအမြဲတမ်းဆွဲထားတာဖြစ်တယ်အမေတော်ယုံနဲ့ငါလက်မလွတ်ဘူးလို့ဆုံးဖြတ်ရအောင်မနေ့ကဆရာကြီးဒန်နီယယ်ဟိုးပြောအရင်ကောင်းတယ်ဘုရားမှာနာကျင်စရာပေးတဲ့လူတွေနဲ့ကြုံရမှာပါတဲ့ဓမဲတဲ့အဲ့ဒီလူတွေကြောင့်စိတ်တမကြပါနဲ့သင်ဘဝရှေ့ဆက်သွားရအောင်မှာပဲလေတဲ့ဟုတ်လားကျမတို့လူတယောက်စိတ်နာလို့ဒီဘဝမှာရက်လိုက်လို့မှမရတာတေတော့မယ်လို့ပြောလို့မှမရဆက်သွားရအောင်မှာခရစ်တော်သင်ကိုအိမ်ပြန်မခေါ်မခြင်းဆက်သွားရအောင်မှာအာမင်အဲ့ဒီခရီးစဉ်သင်ဆုံးထိသွားခြင်းနဲ့ဆိုရင်တော့လောကမှာနေတဲ့အချိန်မှာလူတွေခွန့်လွတ်တတ်ဖို့ရန်အတွက်ကြင့်ရမှာဖြစ်တယ်။လူတွေကိုဒီနေ့နှလုံးသားထဲမှာဘယ်လိုမျိုးစိတ်ထားရမလဲဆိုတင်ယူရမှာဖြစ်တယ်။ဟာလေလုယာ။ဘဝကိုတစုံတစ်ယောက်နဲ့အဆင်မပြေလို့ရက်လိုက်လို့မှမရတာ။အာမင်။ဟာလေလုယာ။ပြီးတော့တခုဒီနေရာမှာသင်တယ်နော်။အောက်မှာဆက်ပြောတယ်။အတီးတီးအင်္ကာများကိုအငန်းအတာတိုင်းပြုပြင်သည်နှင့်အညီမိမိကိုယ်ကိုမေတ္တာ၌စတီဆောက်ခြင်းကကြီးပွားစေတတ်၏။ကြည့်ပွားတဲ့သူတွေကဘာရှိလဲဆိုမိမိရဲ့အင်္ဂါအတီးတီးကကိုယ့်ရဲ့အငန်းအတာရှိတယ်။တင်းတကယ်ကြီးထွားတဲ့သူမှန်နေဆိုရင်တင်းမှာတာဝန်ရှိကိုရှိရမယ်။ကျွန်တော်တို့အိမ်နေမှာပြောတယ်နင်းငငယ်တုန်းကဘေကလေးကိုမှမိဘထမင်းရှာစားပါလို့မပြော။ဟုတ်လားမိဘေကလေးကိုမှငငယ်တုန်းကမိဘတွေကလှုပ်ကြွေးပါလို့မပြော။အဲ့မကြီးလာရင်ပြောလာတယ်။ဟဲ့မိသားစုပြန်ကြည့်အောင်နော်ပြောလာလား။ပြောလာတောင်ဝင်နေယူရလာတယ်ကြီးလာတဲ့အခါဟုတ်တယ်နော်ဒါကြောင့်အားလုံးလည်းမလေးရှားကိုရောက်လာကြတာဖြစ်တယ်မိသားစုတွေတောင်ဝင်ယူဖို့ရန်အတွက်ရောက်လာဘာဖြစ်လို့လဲကိုကိုကြီးလာပြီလို့ခံယူလို့ဖြစ်တယ်ဟုတ်တယ်နော်အာမင်အဲ့ဒီ concept ကိုတော့အားလုံးနားလည်မယ်လို့ယုံကြည်တယ်အဲ့တော့ဒီလိုပဲဝိညာဉ်ရေးရမှာလည်းကြီးထွားလာရင်ဒီနေ့ကျမတောင်ဝင်ယူရဘာမှတောင်ဝင်မယူဘဲနဲ့ကျွန်တော်ကဝိညာဉ်ရေးမှာရင်းရင်းချက်တယ်ပြောလို့မရအဖောတာကျမမယုံဘူးဖြစ်တယ်ဒီနေ့တင်ဝိညာဉ်ရေးမှာတကယ်ရင်းချက်လာရင်လူတွေကိုတင်တာဝန်ယူရမယ်လူတွေကိုပြုစုတဲ့တာဝန်ယူရမယ်အားပေးခြင်းနဲ့ဒီမှာရှိတဲ့အသင်းသူတင်သားတွေအားလုံးဒီဝိညာဉ်ရေးမှာစတမီတာဝန်နေယူရအောင်ဟာလေလုယာတိတိလေးကနေစယူကြည့်ပါအာမင်တင်ကြီးလာတာနဲ့အများပိုကြီးတဲ့တာဝန်တွေတင်ထမ်းလာရမှာဖြစ်တယ်အသင်းတော်စကားစကားကျွန်မဘုရားတင်တာဝန်တွေအများကြီးမအပ်ဘူးကျွန်မဝိညာဉ်ရေးကငယ်သေးတဲ့အတွက်ကျွန်မ home stay ပဲအပ်တယ်လူ၁၀ယောက်ပဲရှိရကျွန်မရဲ့ home stay မှာအမေဖယားတကယ်လေအဲ့ဒီတောင်ဝင်ကိုကျမထမ်းရင်းနဲ့ကျမရင့်ကျက်လာတာနဲ့အမြဖယားတကယ်ကျမနည်းနည်းပိုလေးတဲ့အရာထပ်ပေးတယ်ရောစာရာအေးမင်းဒီထက်ပိုလေးတာထမ်းအယောက်30ဖြစ်လာတယ်အဲ့နဲ့ကျမဖယားတကယ်အဲ့ဒါပဲအပ်တယ်ဘာမှမအပ်ဘူးဘာလို့လဲဆိုတော့ကျမအွယ်မရောက်သေးလို့ဖြစ်တယ်အဲ့နဲ့ကျမဖယားတကယ်ဆက်ပြီးကြီးထွားအောင်ပြုတ်ပြင်းနေအဲ့ဒီခါမှကျမနည်းနည်းကြီးလာတဲ့ခါဟောဖယား150အပ်လာတယ်200အပ်လာတယ်300အပ်လာတယ်400အပ်လာတယ်500အပ်လာဘာဖြစ်လို့လဲကျမကြီးထွားလာတာနဲ့အမြဖုရားရဲ့အနန္တတာဝန်တွေလေများလာတာဖြစ်တယ်။မှန်တယ်အသင်းတော်ဆိုတာကျမတို့ကကောင်းကြီးလေးဖြစ်တယ်လို့ကျမတို့တာဝန်လေးဖြစ်တယ်။တယောက်ချင်းစီတိုင်းဘလို့တွင်တင်ခဲ့လဲ။တယောက်ချင်းစီတိုင်းကိုမပြောခဲ့တဲ့အရာတွေတယောက်ချင်းစီတိုင်းကိုပြောခဲ့တဲ့အရာတွေအားလုံးတို့ဖုရားနဲ့ကျမပြန်ရှင်းရမှာ။ဖုရားရဲ့ရှေ့မောက်မှာမတရားတာဝန်ဖြစ်တယ်အသင်းတော်ဆိုတာ။ဒါပေမဲ့ကျမကြီးလာလို့ဖုရားကကျမကိုအပ်လာတာ။ဒီနေ့သင်ကဝိညာဉ်ရေးမှာကိုယ့်ကိုအရင်ကြီးထွားတယ်လို့မြင်နေဆိုရင်ဒီနေ့တာဝန်ရှိသလားဘာတာဝင်မှမရှိဘူးဖះเจ้าလိုင်းလဲတာဝင်မယူကိုစားတဲ့ပကံလေးတောင်မှကောင်းကောင်းလေးတသက်ရရမထားခဲ့ဟုတ်လားဓမ္မမို့ရင်လဲနော်တဝင်းကျင်မှာလူတယောက်လိုအပ်ချက်ရှိနေတယ်လက်ကလေးပုတ်ပြီးတော့အားပေးစကားမပြောအပြုံးလေးတစ်ခုတော့လူတယောက်ကိုမပေးဘူးဆိုရင်သင်ဘာတာဝင်မှမရှိဘူးပဲတာဝင်မရှိဘူးဆိုတဲ့အဓိပ္ပာယ်ကမရင့်ချက်သေးဘူးမကြီးထွားသေးဘူးဒီနေ့ဒီအိမ်ဟာမိတ်ဆွေရဲ့အိမ်ဖြစ်တယ်ကျမတို့အားလုံးအတီးတီးတာဝန်ယူရအောင်အာမင်ခန္ဓာအတီးတီးမှာတာဝန်ယူကြဘာလို့လဲကျမတို့ကယဉ်ကျက်တဲ့ခရစ်ယာန်တွေဖြစ်တယ်ဆိုတာပြတာရအောင်အသင်းတော်တစ်ခုကိုသွားတယ်အသင်းသားတွေဟာယဉ်ကျက်လားမယဉ်ကျက်လားကြည့်ရင်ဘာကိုကြည့်ရင်သိနိုင်လဲဆိုသူတို့ဘယ်လောက်တာဝန်ယူလဲဆိုတာကြည့်ရင်သိနိုင်တာဖြစ်တယ်ယဉ်ကျက်တဲ့ခရစ်ယာန်တိုင်းဟာတာဝန်ယူတယ်သ
ူမြားကိုတာဝန်ယူတယ်ဟ ோம் ဆေမမ်ဘာတယောက်ကိုကိုတာဝန်ယူတယ်ဘုရားကြောင့်အမြဲတမ်းခေါ်လာတယ်ဒါတာဝန်ယူခြင်းဖြစ်တယ်သင်ရင့်ချက်ခြင်းဖြစ်တယ်ဟာလေလုယာဟေးလူတယောက်ကိုသင်တာဝန်ယူတယ် conference fees တွေပေးပြီးတော့လာတက်ပါသူ့ကိုကိုတာဝန်ယူပေးတယ်ဒါတွေကဘာလဲကျမတို့ရဲ့ရင့်ချက်ခြင်းပြသတာကျမတို့ရဲ့နှလုံးသားရဲ့ကြေပြိုးခြင်းကိုပြသတာဖြစ်တယ်အာမင်အဲ့တော့ဒီမှာပြောတယ်လူအသီးသီးအင်္ဂါများကိုယ်အငန်းအတာကိုယ်အတိုင်းအားလုံးမှာအငန်းအတာရှိရမယ်ပြောပါအောင်အားလုံးမှာအလုတ်ရှိရမယ်ဒီတည်းမှာခရစ်တော်ကအလုတ်မပေးထားတဲ့လူတယောက်မှမရှိအလုတ်ပြုတ်တဲ့လူတယောက်မှမရှိအလုတ်ရှိကြဒါပေမဲ့အလုတ်မလုတ်တာပဲခတ်တာတတိယစီမှာလေးကွာအလုတ်လေးရထားပြီတော့အလုတ်သွားမလုတ်ရင်လာစားရမလားမရဘူးအချို့ခရစ်ယာန်တွေကလေဘာဖြစ်လို့ကောင်းကြီးမရလဲဘာဖြစ်လို့ဘုရားကငါ့ကိုကောင်းကြီးမပေးဘူးပေးမလဲဘာမှမလုတ်တာကျွန်မမေးချင်တယ်ကောင်းကြီးကြတော့မျောတယ်နော်ခရစ်တော်ခိုင်းတာကြတခູ້မှမလုတ်သူဒီလိုများထင်လားမသိတောင်းတိုင်းဘုရားအလကားပေးမယ်လို့ထင်တာနည်းနည်းပါလိုက်နာဖို့လိုတယ်စီခရစ်တော်လိုပဲသင်တို့ဒီငါးနိုင်တည်းငါစကားဒီသင်တို့နိုင်တည်းသင်တို့ဒီတောင်းချင်သမျှတောင်းရကြတယ်အတိတ်ဘယ်ကဘာလဲသူစကားတော့ကျမတို့တဲမှာတီးဖို့လိုတယ်သူပြောတာတွေကိုကျမတို့လုံနေဖို့လိုတယ်နားထောင်နေဖို့လိုတယ်အာမင်အားလုံးမအလုပ်ရှိလားရှိပါတယ်တထေးပေးတဲ့အလုပ်ပဲမဟုတ်ဘူးဈေးရောင်းတဲ့အလုပ်ပဲမဟုတ်ဘူးပကံစေးတဲ့အလုပ်ပဲမဟုတ်ဘူးဟာလေလုယာကားကုမ္ပဏီမှာလုပ်တဲ့အလုပ်ပဲမဟုတ်ဘူး။ဒီနေ့ကျမတို့ရဲ့အလုပ်ဒီခရစ်တော်ပြောတာကိုလုပ်ဖို့ဖြစ်တယ်။ကျမတို့ရဲ့အားလုံးမှာအင်္ဂါတိုင်းမှာတာဝန်ရှိတယ်။လက်မှာလက်တာဝန်ရှိတယ်၊မျက်စိမှာမျက်စိတာဝန်ရှိတယ်၊ခြေထောက်မှာခြေထောက်တာဝန်ရှိတယ်၊ဘိုက်မှာဘိုက်တာဝန်ရှိတယ်၊သွားမှာသွားတာဝန်ရှိတယ်။အားလုံးကတာဝန်ရှိကြ။ဒီနေ့ကျမတို့အားလုံးကလည်းတာဝန်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ Hallelujah. Amen.အဲ့တော့ဆရာဇွန်လေးအောင်တစ်ခါပြောကြမှာကြားဘူးတဲ့အရင်ခွာရတယ်ခန္ဓာကိုယ်မာတဲ့နော်အရေးမကြီးဘူးထင်ထားတယ်တဲ့အစိတ်အပိုင်းနေရှိတယ်တဲ့နော်အဲ့တော့အဲ့အစိတ်အပိုင်းတွေကဥပမာကျမတို့ကိုယ်ခန္ဓာထဲမှာရှိတာတော့ကျမတို့မသိဘူးမုတ်ချိုအိတ်လိုမျိုးနေရမုတ်ချိုအိတ်ဆိုအလုံးပြ pancreas နော်အဲ့တော့ pancreas ဆိုရင်ဘာအတွက်တောင်းတောင်းဝင်ရှိမှမသိဘူးကိုယ့်ရဲ့ကိုယ်ခန္ဓာဟဲ့မေး pancreas ကမကောင်းတော့ဘူးဆိုရင်တဲ့စီလေးတစ်စက်ဝင်အောင်သိနိုင်တယ်တဲ့pancreas အလုံးမလုပ်တော့ဘူးဆိုရင်ဟုတ်လားအဲ့တော့ကိုကတော့မသိဘူးကိုအရေးကြီးတယ်ထင်တာတော့ဦးတို့ဟုတ်လားကြောက်ကတ်တို့အစာအိမ်တို့အဲ့ဒါတွေတော့ပဲအရေးကြီးတယ်ထင်တာမုတ်ချိုအိတ်ဆိုတာကိုကတော့မသိဒါပေမဲ့သူ့မှာလေသူ့တာဝန်နဲ့သူရှိတယ်သူ့အလုပ်သူမလုပ်တော့စီတစ်စက်အောင်စားလို့မရအောင်စားပြီးဆိုတော့နေသေးတာအဲ့တော့ချစ်စမ်းကျမတို့အားလုံးဒီထဲမှာအားလုံးကကိုခန္ဓာချင်းနေဖြစ်တယ်အချို့ကလက်တွေအချို့ကခြေထောက်တွေအချို့ကဦးရေပုံစံအမျိုးမျိုးတွေကျမတို့စုကျေးစုတွေမတူကြအောင်လုံနိုင်တဲ့အရာတွေမတူတော့ဒါပေမဲ့အငန်းတာတွေအတိအသင့်ရှိကြတယ်အဲ့ဒီအထဲမှာတစုံတယောက်ကအလုံးမလုပ်တော့ဘူးဆိုရင်အားလုံးကိုထိခိုက်မှုရှိတာဖြစ်တယ်ကျမတို့ကြီးထွားလာတဲ့သူတွေဟာကိုယ့်ရဲ့အငန်းတာကိုတာဝန်ကိုထမ်းဆောင်ရမှာဖြစ်တယ်အာမင်ဟာလေလုယာပြီးတော့ဒီနေရာမှာဆက်ပြောတယ်မိမိကိုယ်ကိုမေတ္တာ၌တည်ဆောက်ခြင်းကကြီးပွားစေတတ်၏ဒီကျမလေးအရင်ပြည့်စုံလို့ကျမအရင်သဘောကျမေတ္တာ၌တည်ဆောက်ခြင်းကခရစ်တော်သည်ပြုပေး၏လို့မရေးထားမေတ္တာ၌တည်ဆောက်ခြင်းကဘုရားသခင်အလိုရှိ၏အဲ့လိုလည်းမရေးထားမိမိကိုယ်ကိုမေတ္တာ၌တည်ဆောက်ခြင်းကသဘောကဘာလဲကြီးထွားလာတဲ့သူဆိုတာကလေကိုယ့်ကိုယ်ကိုတာဝန်ယူရတယ်ပြောပါအောင်ကိုယ့်ကိုယ်ကိုတာဝန်ယူရတယ်အာမင်ကိုဟာကိုတောင်းဝင်ယူတည်ဆောက်ရတယ်မေတ္တာထဲမှာကိုဟာကိုတောင်းဝင်ယူတည်ဆောက်ရတယ်လူတွေကိုချစ်ဖို့ရန်တော့ကိုဟာကိုဆုံးဖြတ်ရတယ်တခါတလေမှချစ်စရာမကောင်းတဲ့လူအများကြီးနဲ့တင်းသွေးမယ်ဟုတ်လားဒါပေမဲ့အဲ့ဒီလူတွေကိုချစ်ဖို့ရန်တော့ဖခင်ကကျမတို့တောင်းဝင်ပေးတယ်မင်းရမင်းတည်ဆောက်ရမယ်လူကြီးဖြစ်လာတဲ့အတွက်ကလေးတုန်းကလေမိဘတွေအားလုံးဝိုင်းဖြောင်းဖြားတငယ်ချင်းကိုခေါ်လိုက်ပါဟိုမလေးတငယ်ချင်းစောင့်နေတော်လီအကြောင်းကိုမတငယ်ချင်းကမင်းမစောင့်နေဘာလို့စိတ်ဆိုးနေစိတ်ကောက်လို့မိဘတွေအားလုံးကဝိုင်းမိဖြောင်းဖြားအဲ့ဘာလဲကလေးအချို့ခရီးရနေလဲအခုလဲအဲ့လိုပဲခေါ်လိုက်ပါမင်းကလည်းခွန့်လွတ်လိုက်ပါကွာအချင်းချင်းချစ်ကြပါဟဲ့ပြောရဘာဖြစ်လို့လဲကလေးတွေမိုးလို့လေကိုကကိုမချစ်နိုင်ဘူးကိုကကိုမတီးဆောင်နိုင်ဘူးတယောက်နဲ့တယောက်ကိုကကိုတော့ပြီးမျက်နှာချင်းဆိုင်မရှင်းနိုင်ဘူးအဲ့ဒါဖြစ်ကုန်တာဘာဖြစ်လို့လဲကိုကကိုမေတ္တာထဲမှာမတီးဆောင်နိုင်မှုဆိုတဲ့သဘောဒီမရင်ချက်သေးဘူးမကြီးထွားသေးဘူးဒီနေ့ရင်ချက်ကြီးထွားရမယ်အဲ့ကိုကကိုမေတ္တာထဲမှာတီးဆောင်နိုင်မှုစူးစမ်းမယ်ခရစ်တော်ဖခင်ကိုကူညီတောင်းရမယ်ဝိညာဉ်တော်ဖခင်မာစားဖို့အတွက်အကူညီတောင်းရမှာဖြစ်တယ်အားလုံးကဝိုင်းပြီးချစ်ကြပါဟဲ့ခေါ်လိုက်ပါဟဲ့လို့ပြောနေရဆိုသိချတယ်ဒါမှမရင်ချက်သေးဘူးဖြစ်တယ်ဟာလေလုယာ
အာမင်အဲ့သင်ကိုသင်ယဉ်ကျက်လားမယဉ်ကျက်လားသိချင်အေဖက်ခန်းကြီးလေးအငယ်73ကနေ76ကိုခဏခဏဖတ်ပါနေ့တိုင်းမှာဖတ်ပါဘေးအချက်ငါလိုနေလဲဘေးအချက်ငါနဲ့မပြည့်စုံသေးဘူးလဲငါအော်ငါအဲ့ဒီအချက်မှာမပြည့်စုံသေးငါရင့်ကျက်လာဖို့လိုတယ်ငါတိုးတက်ဖို့လိုတယ်ဒါဆိုရင်ကျွန်တော်တိုးတက်အောင်ဘယ်လိုလုပ်မလဲဘယ်လိုကြီးထွားအောင်လုပ်ရမလဲနံပါတ်1မှန်ကန်တဲ့မြေမှာနေရာယူဖို့လိုအပ်တယ်အပင်တပင်ကြီးထွားဖို့ဆိုမြေလည်းအရေးကြီးတယ်ဟုတ်လားအဲ့တော့မှန်ကန်တဲ့မြေမှာနေရာယူပါဖယားခင်မျက်မှောက်တော်မှာနေရာယူပါသင်ကြီးထွားလာဖို့ရန်အတွက်မှန်ကန်တဲ့အသင်းတော်မှာပါဝင်ဖို့လိုအပ်တယ်တကယ်စိတ်နေသဘောထားမှန်ကန်တဲ့သူတွေနဲ့ပေါင်းဖော်ဖို့လိုအပ်တယ်ကိုရင်ကြီးထွားခြင်းနဲ့ပဝင်ခြင်းနဲ့အားလုံးကတင့်ကိုဝိုင်းပြီးတော့ဖြက်စီးတဲ့လူတွေနဲ့ပဲရှိတဲ့နေရာမှာတင်းနေလို့မရဘူးလေဟုတ်လားနှုတ်ကပတ်တော်မရှိတဲ့နေရာမှာတင်းနေလို့မရဘူးစူးတွေပေါများတဲ့မြေမှာတင်းနေလို့မရဘူးမှန်ကန်တဲ့မြေကောင်းတဲ့မြေယေရှုဥပမာပေးသလိုပဲဟုတ်လားကောင်းတဲ့မြေမှာနေအစ30အစ60အစ100တိုးပွားလိမ့်မယ်မှန်ကန်တဲ့မြေမှာနေရာယူပါဒုတိယအနေနဲ့တင်းချီထွာလာဖို့ရန်အတွက်ရေလောင်းခြင်းခံယူဖို့လိုအပ်တယ်အပင်တစ်ပင်ကြီးလာဖို့ရန်အတွက်ရေရှိတဲ့နေရာမှာစိုက်ပျိုးဖို့လိုတယ်ရေအမြဲတမ်းလောင်းပေးဖို့လိုတယ်နှုတ်ခဘတော်ရဲ့ရေနဲ့ကိုယ့်ကိုယ်အမြဲတမ်းအလောင်းခံဖို့လိုတယ်အဲဝိညာဉ်တော်ရဲ့ရေနဲ့အလောင်းခံဖို့ရန်အတွက်လိုတယ်အချို့တွေအရင်ကြီးသွားခြင်းနဲ့ဖခင်မျက်မှောက်တော်မှာမနေခြင်းဘူးဖခင်ကြောင့်မလာခြင်းဘူးဟုံးဆဲမသွားခြင်းဘူးစုမတောင်းခြင်းဘူးကဲကျွန်မမေးမယ်အဲ့ဒါဘလို့ကြီးထွားမှာတော့အစာမစားဘဲနဲ့လူတယောက်နေရင်ကြီးလာမလားတည်သွားမလားတည်သွားမှာအဲ့ဒါ normal ပဲဘာမှတင်ချာနဲ့တွက်စရာတော့မလိုဘူးအားလုံးသိပြီးသားအဲ့တော့ကျွန်မတို့ဘာလို့ပို့လို့လဲရေလောင်းခြင်းခံယူဖို့လို့လဲအစာအာဟာရတွေဖြည့်ဖို့ရန်အတွက်လို့လဲအာမင်ဆက်တရားတစ်ခုအပင်တစ်ပင်ကြီးထွားဖို့ရန်အတွက်ပေါင်းတင်ပေးဖို့လို့လဲပေါင်းတင်နေဆိုတာအပင်နာကမကောင်းတဲ့အမိုက်တရိုက်တွေဖယ်ပေးရတယ်ပိုးကောင်တွေကိုဖယ်ပေးရတယ်ဟုတ်လားခတ်လို့ရတယ်အပင်တွေကိုကြီးလာစေခြင်းညှက်ပေးရတယ်အညွန့်လေးတွေချိုးလိုက်ရတယ်အညွန့်အကိုင်းလေးတွေကိုနော်တန့်ရှင်းအောင်ထားပေးရတန့်ရှင်းရေးလုပ်ပေးရတယ်ပေါင်းတင်ပေးရဒီလိုပဲကျမတို့တတကြီးသွားလာဖို့ရန်အတွက်လဲပြုပြင်ပေးရတယ်ပြုပြင်ခြင်းခံယူဖို့လိုတယ်ခားတဲ့နှုတ်ကပတ်တော်တွေတခါလေးစားဖို့လိုတယ်ကိုယ်မှမပြည့်စုံသေးတဲ့အရာတွေလူတွေထောက်ပြတော့နားထောင်ဖို့လိုတယ်တင်ယူဖို့လိုတယ်ငါဘာမားနေလဲဆိုတာကိုကြားချင်ဖို့လိုတယ်ပေါင်းတင်ပေးတာဒါမှပဲကျမတို့ကကြီးထွားလာမှာလူတယောက်ကလေငါကိုဘာမှလာမပြောနဲ့ငါအမားလာမပြောနဲ့လို့ပြောတယ်ဆိုသိကြတယ်သူဟာဒီထက်ပိုပြီးမတိုးတက်နိုင်တော့ဒီနေရာမှာသွားတော့မှာဒီဇလန်းနဲ့ဒီနေရာမှာပြီးသွားပြီသူဘဝကျမတို့ကတော့လို့မဖြစ်ချင်ကျမကျမအမြဲတမ်းတိုးတက်ချင်တယ်ကျမရဲ့ဘဝမှာကျမအခုနေရမှာပဲကျမမနေချင်ဘူးဒီတက်ပို့ပြီးတော့ဖခင်အသုံးပြုလို့ရပြီးတော့ဖခင်သခင်ရဲ့ဘုန်းတော်ထင်ရှားတဲ့သူဖြစ်ချင်တယ်အဲ့ဒီတော့ကျမကိုပြုတ်ပြင်ပေးတဲ့အရာရာတွေကိုကျမလက်ခံမှုဆုံးဖြတ်တယ်ပေါင်းတင်ပေးပါဒါကလေးနားတယ်အချိုးခံရတယ်ဒါကလေးမျက်ရည်ကျရတယ်ဒါမဲ့အဲ့ဒါတွေအားလုံးကဖခင်တင်ပေးနေတာဖြစ်တယ်ဖခင်တင်ပေးရင်လေအမြဲတမ်းနောက်ွယ်မှာကြီးမားတဲ့ဆုလက်ရှိတာဖြစ်တယ်ပေါင်းတင်ခြင်းခံယူပါအခုတင်ကြုံနေရတာတွေအလကားကြုံရတာမဟုတ်တင်ကြီးထွားစီခြင်းလို့ဖခင်ကပေါင်းတင်ပေးနေတာပေါင်းတင်နေဆိုအခါခွာခံရတယ်အချိုးခံရတယ်အနှုတ်ခံရတယ်ဟုတ်လားအဲ့ဒါတွေအားလုံးကတင်ကိုပိုကောင်းလာဖို့ရန်အတွက်ဖြစ်တယ်ပြောပါအောင်ပေါင်းတင်ပေးခြင်းခံယူပါဇဒုဒအနေနဲ့တင်ပါလို့ရမလဲတင်ဟေးယုံကြည်ခြင်းကိုစံထုတ်ဖို့လိုတယ်တင်ကြီးထွားခြင်းတာမှန်နေဆိုရင်လက်ကျင်ငန်လုပ်ရတယ်လူတယောက်ကကြီးထွားခြင်းဘလကြီးလာခြင်းအိမ်မှာငုတ်တို့ထိုင်နေလို့မရဘူးဘလမောင်တွေကိုကြည့်ပြီးမုတ်စားနေလို့မရဘူး။ဒီနေ့ကျမတို့လက်တွေ့ပါရမယ် action ပါရ။တကယ်ကြည်ထွားခြင်းရယ် lesson ထုတ်ပြီးတော့ယုံကြည်ခြင်းတွေဆန့်ထုတ်ရမှာဖြစ်တယ်။အာမင်။နောက်တစ်ခုကြည်ထွားလာဖို့ရင်တော့သင်ပါလို့ရမလဲ။လှုံ့ပိတ်ခြင်းတွေကိုမခံယူပါနဲ့။ဒီနေ့အချို့အပင်တွေက grow မဖြစ်အောင်ဘာလို့လိုက်တယ်လဲဆိုစိုက်ပျိုးရေးသမားတွေကသစုံတစ်ခုနဲ့လှောင်ပိတ်လိုက်တယ်သူတို့။အဲ့ဒီအခါမှာဘာမဖြစ်နိုင်တော့ဘူးလေဆိုအဲ့ဒီအပင်ကဆက်ပြီးမကြီးထွားနိုင်တော့အဲ့ဒီအထဲထဲမှာပဲသူကနေတော့တယ်ဖယဲသီးချိုးတွေပုံသွင်းတဲ့အခါမှာသူတို့ကိုဖယဲသီးစည်းကိုအဲ့ဒီနော်ခွက်တစ်ခုထဲမှာထည့်တယ်အဲ့ဒီခွက်ထဲမှာစိုက်တဲ့အတိုင်းပဲအဲ့ဖယဲသီးကအဲ့လောက်ပဲကြီးလာအဲ့တက်ပေါ်ပြီးမကြီးလာဘာဖြစ်လို့လဲဆိုသူ့ကိုမကြီးထွားစေချင်လို့အဲ့လောက်ပဲ size လိုချင်တဲ့အတွက်ကြောင့်ဖြစ်တယ်ဒီနေ့ဒီလိုပဲကျမတို့တက်တာမှာလေဆက်ပြီးတော့ကြီးထွားဖို့ရန်အတွက်ကျမတို့ဟာလောင်ပိတ်ခြင်းကိုခံယူလို့မရဘူးလောင်ပိတ်ခြင်းဆိုပါလေဒီနေ့ကျမတို့ရဲ့အသက်တာထဲမှာအတွေးခေါ်တွေလောင်ပိတ်နေလို့မရအောင်ဖြစ်တယ်။ကျမတို့ရဲ့အသက်တာထဲမှာမွေးရဆေးဝါးတွေမကောင်းတဲ့အရာတွေကကျမတို့လောင်ပိတ်ထားလို့မရအောင်။အဲ့ဒါတွေကကျမတို့ကိုမကြီးထွားစေတော့ဘူးဖြစ်တယ်။ကျမတို့ရဲ့ပိတ်နေတဲ့အတွေးခေါ်တွေငါဒီလောက်ပဲလုပ်မယ်ငါဒီလောက်ပဲဖြစ်မယ်ငါဒီလိုပဲသွားမှာပဲဆိုတဲ့အတွေးခေါ်တွေကလည်းကျမတို့လောင်ပိတ်ထားတာဖြစ်တယ်။
ဒီကြီးထွားချင်တာမှန်နေဆိုရင်လောင်ပိတ်ချင်းတွေမခံယူပါနဲ့ဟာလေလုယာအာမင်အကြီးထွားလာဖို့ရန်အတွက်မှန်ကန်တဲ့မြေမှာနေရာယူပါကြီးထွားလာဖို့ရန်အတွက်ရေလောင်းချင်းခံယူပါကြီးထွားလာဖို့ရန်အတွက်ဖခင်သခင်ကျမတို့ကိုပေါင်းတင်ပေးတာတွေခံယူပါကြီးထွားလာဖို့ရန်အတွက်ယုံကြည်ခြင်းနဲ့စံထုတ်ပါမှန်ကန်စွာအစပြုပါဟာလေလုယာအဲ့ဒီပြင်ကြီးထွားလာဖို့ရန်အတွက်လောင်ပိတ်ချင်းတွေမခံယူပါနဲ့I want to grow. ဒီနေ့ fly အမြင့်ဆုံးကိုပြန်မှာ။ဟေးခသိန်းတို့အရာတွေကိုကြုံတွေ့ပါ။ခံယူပါ။ hallelujah ။ဒါမှပဲသင်ဟာကြီးထွားတဲ့လူတယောက်ဖြစ်လာမှာဖြစ်တယ်။ဒီနေ့သင်ကြီးထွားလာတဲ့အမြဖခင်ရဲ့ကောင်းကြီးလေးကွာလာမယ်။ဖခင်ရဲ့အံ့နံမှုတွေကွာလာမယ်။ဖခင်ရဲ့ချီးမြှောက်ခြင်းတွေကွာလာမယ်။2020သင်ချီးမြှောက်ခြင်းခံခြင်းနဲ့2020မှာဖခင်အသက်တော်ရဲ့အံ့နံနာခံခြင်းနဲ့ဟာအလုံးခံခြင်းကြတာ ਈ ပဲ။ကျွန်မအပါဝင်အလုံး။ဟာကိုရောအသင်းတော်တွေတိုးတက်ခြင်းလိုက်တာကိုရော။ဟာကျွန်တော်တို့ ministry တွေတိုးတက်ခြင်းလိုက်တာကျွန်မလည်းအရင်လိုခြင်းနဲ့ကျွန်မကြီးထွားခြင်း။ဒါအဲ့ဒီအတွက်ဖခင်ကျွန်မကိုတောင်းဆိုတယ်။ဆာရာရဲ့အများကြီးလိုခြင်းရင်အများကြီးရင်ကျန်မယ်။အများကြီးလိုခြင်းရင်အများကြီးကြီးထွားဖို့လိုတယ်။နှုတ်ကပတ်တော်ထဲမှာကြီးထွားခြင်းကိုခံယူပါ။ဟာလေလုယာ။ဒီနေ့နှလုံးသားတွေကြီးထွားခြင်းကိုခံယူဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အမေအဲ့တော့သင်နဲ့ကျွန်မထပ်လို့ခြင်းတော့ပြုပြင်ခံရမှာဖြစ်တယ်။ထပ်လို့ခြင်းရင်တော့ပြောင်းလဲရမှာဖြစ်တယ်။အာမင်။ရဒီ2020ဆင်းကောင်းကြီးခံစားရတဲ့နှစ်ဖြစ်ပါစေ။မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုပိုးခွေခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။